ဓမ္မမိတ်ဆွေများဒီနေ့အဘိဓမ္မာရိုးရိုးပထမဆင်းစိတ်ပိုင်းဇယာနီတတရလွာဆိုရိုးကိုစပ်ပြီးပူဇော်ပါမယ်ရှင်ပြီးခဲ့တဲ့အပတ်ကကာမဇိတ်54ပါးတပါးစီတပါးစီပူဇော်ခဲ့ပြီးပါ Dine, Ruba was Raze, Sangaba, Dabazi, Ateze, Puzova Machine, Ruba was Raze, Sangaba, Ma, Ruba was Ra, Kudoze, Naba, Ruba was Ra, Webe, say, Naba, Ruba was Ra, Kriya, say, Naba. ပါရူပါဝဆရာစေစငါပါဒါကပထမလွာဆိုရိုးဖြစ်ပါတယ်ရူပါဝဆရာကုသိုလ်စေငါးပါးကိုကြည့်ပါမယ်ရှင်သူမှာအသေးစိတ်လေးတွေတွေ့ပါပြီအဖြူလုံးလေးရဲ့ပေါ်မှာတက်စာပီတူဥအေဆိုတာတွေ့ပါတယ်ရှင်သူရဲ့အောက်မှာပါဒူတာစာပင်စာဆိုတာတွေ့ပါတယ်ရှင် တသပီတူဥအေရိုဒီဇန်အင်္ဂါတွေဖြစ်ပါတယ်ဇန်အင်္ဂါတွေရဲ့အမည်ဖြစ်ပါတယ်ပါဒူတာစာပင်စာကတော့ဇန်နေဖြစ်ပါတယ်ရှင်ရူပါဝဆရာကုသိုလ်စိတ်မှာဘိန်ဆိုတာလေးတွေ့ပါတယ်ရှင်ရူပါဝဆရာကရိယာမှာလည်းဘိန်ဆိုတာလေးကိုတွေ့ပါတယ်ရှင်ဒါကိုခဏထားခဲ့ပါမယ် ရူပါဝဆရာကုသိုလ်စိတ်၅ပါးကိုကြည့်ပါမယ်။သူမှာအဖြူလုံးလေးကလေလုံး၊အမဲလုံးကတလုံး။ရူပါဝဆရာဝိပဿိတ်၅ပါးမှာလည်းအဖြူလုံးလေးကလေလုံး၊အမဲလုံးကတလုံး။ရူပါဝဆရာကရိယာစိတ်၅ပါးမှာလည်းအဖြူလုံးလေးကလေလုံး၊အမဲလုံးကတလုံး။ ဓမ္မမိတ်ဆွေတို့တည်တာပြီးဖြစ်ပါတယ်ရှင်အဖြူလုံးလေးတွေ့ရင်တောမနတတဟာကိုအမဲလုံးလေးတွေ့ရင်ဥပိ္ပါဒဟာကိုဒီနေရာမှာဓမ္မမိတ်ဆွေတို့တည်တာပြီးဖြစ်တဲ့အတွက်အဖြူလုံးတောမနတဥပိ္ပါဒဆိုတာထည့်ပြီးတော့ပူဇော်စရာမပူဇော်ပါဘူးစိတ်ထဲမှာပဲမှတ်ထားပါမယ်ရှင် ရူပါဝဆရာကုသိုလ်ပထမစိတ်ကိုကြည့်ပါမယ်။သူမှာအဖြူလုံးတောမနတာ၊ဒုတိယစိတ်လေးဒီလည်းအဖြူလုံးတောမနတာ၊တတိယစိတ်ဒီလည်းအဖြူလုံးတောမနတာ၊စတုတ္ထစိတ်ဒီလည်းအဖြူလုံးတောမနတာ။ပင်စမစိတ်ကကြတော့အမဲလုံးဥပိ္ခာ။ကျမတို့ဒီအဖြူလုံးလေးရဲ့အပေါ်မှာရှိတဲ့တက်စာပီတုဥအေ ဆိုတဲ့ဇန်အင်္ဂါရဲ့အမိတွေကိုအရင်ဆုံးပူဇော်ပါမယ်ရှင်။ဓမ္မမိတ်ဆွေတို့အတူကောက်လေးကိုပူဇော်ပေးပါရှင်။တက်စာပီတုဥပိ္ပေ။နောက်တစ်ချိန်ပူဇော်ပါဦးမယ်ရှင်။တက်စာပီတုဥပိ္ပေ။ဇန်အင်္ဂါရဲ့အမိတွေကိုအရင်ဆုံးပူဇော်ပြပါမယ်ရှင်။ဝီတက်ဝီစာရာ ပီတီတုခာဥပိ္ခာဧကကတ္တဓမ္မမိတ်ဆွေတို့နဲ့အတူတူပူဇော်ပါမယ်ရှင်ဝီတဝီစာရာပီတီတုခာဥပိ္ခာဧကကတ္တနောက်တစ်ချိန်ပူဇော်ပါဦးမယ်ရှင်ပီတဝီစာရာပီတီတုခာဥပိ္ခာဧကကတ္တတသပီတု ပီတူဥအေကျမကအတူကောက်လေးတွေကိုပြောပါမယ်ဓမ္မမိတ်ဆွေတို့ကဇန်အင်္ဂါရဲ့အမည်ကိုပြောပေးပါရှင်တက်လို့တွေ့ရင်ပီတယ်စာလို့တွေ့ရင်ပီစာရာပီလို့တွေ့ရင်ပီတီတူလို့တွေ့ရင်ပူခာဥလို့တွေ့ရင်ပူပေခာအေလို့တွေ့ရင်ပီတယ်တက်လို့တွေ့ရင်ပီတယ်စာလို့တွေ့ရင်ပီစာရာ ပီလို့တွေ့ရင်ပီတီတူလို့တွေ့ရင်တူခာဥလို့တွေ့ရင်ပူပေခာအေလို့တွေ့ရင်ပီတယ်ကြလား
Pio di Aoka, Paruta Sapinsa, Atogali Uchibame, Dibagaga, Sam Yiriba, Sam Yiriwo, Zaniwo Chama, and Yipuzo Yabame, Betame Zen, Dutia Zen, Tatia Zen, Satota Zen, Pinsame Zen, Puzo Chibashi, Betame Zen, Dutia Zen, Tatia Zen, Satota Zen, Pinsame Zen. Palo Twin, Dulo Twin, Dalo Twin, Salo Twin, Pinsalo Twin, Tasu Yabavino, Tamaru Zayao, Chiba Meshin. Sayama. Ruba was raku do patama say liye patama say wo jiba me ruba was raku do patama say a piu long liye a po ma te sa pi tu u e dadi san ingari pi pare te lo twe yin sa lo twe yin pi lo twe yin tu lo twe yin u lo twe yin e lo twe yin Tu ye ama padu da sa pinsa palo twe ye dulo twe ye dalo twe ye salo twe ye pinsa lo twe ye rupa wasra kudo patama se go jiba me shin phyu long li paw ma ta su da twe ba de tu ye aw ma pa su da twe ba de shin pa lo twe ye patama zan ye a paw ma Daga, we dead. But a mezzaya zan in gawo. A sin jaja jama a ye, Uzo Yaba machine. We dead, we sara, be di, tu ka, e gagada. Zan in ga, na ba. The mamma is runa to do Buzo Jiba machine. Patame Zama, San Inga, Naba. Dudia Zayan San Inga, Wotama, and Yipuzo Yaba, O Mission. We Sara, B. D. Tuka, E. Gagada. Puzo Chibashi. We Sara, B. D. Tuka, E. Gagada. San Inga, Banaba, Leshi, Eba. Dudia Zanga, San Inga, O Puzo Yaba, O Me, Tuga. P so that P D gani saba me, Tama yin puzo piaba me, P D tu ka e gagada, puzo jibashi, P D tu ka e gagada, San inga banababa le, Tatia zama, San inga, toba, Satoda zaya zan inga go puzo baume, tu ka e gagada, Tama me solo puzo jibashi. Sayinga banababa le, napa. Satota zama, tu ka e gagada, sayinga, napa. Pisame zaya zayinga, would you drop ya puzo beba puzo bao machine? Upi ka e gagada. The mummy's little puzo jibashi. Sayinga banababa le, napa. Pisame zama, sayinga, napa. Upi kane e gagada. Rupa was la kudo ze go, puzo bo puzo nili wotama aye, puzo biaba meshe. We de, we sara, pi di, tu ka, e gagada, di hu do. San inga banababa leshe, naba. San inga naba ni, de kwa, pit do. Dima? Tomato Kupuzo Maga, Ruba was a kudo, say go puzo mapida, two Ruba was a kudo, Surali will tear you up, puzo like Bame, Ruba was a kudo, but temezan say the pa. Tomato Kaupia puzo yaba omission. We de, we sara, be di, tu ka, ega geta, di hu do. San inga ngaba ni dekwa pito Rupa wesara kudo Patame zan se deba Yamalashi
Yamesu atudu takao puso tiya ama. We tap. Pidi tuka eka keda di hudo. San inga ngabane dekwa pito. Rupa vesara kudo patamesan se depa. Now, the mama is to do takao puso tibashi. We tap. Piti tuka eka keda di hudo. San inga ngabane dekwa pito. Rupa vesara kudo patame san se deba. Dutiya san se go, jama ayin puso pya bau me. Visara piti tuka eka keda di hudo. San inga bana baba le shi liba. San inga liba ni dekwa pito. Rupa vesara kudo. Dutiya san se deba. Damabe suru ne atutu puso tiya ama shin. Visara piti tuka. Di hudo. San inga leba ni. Rupa vesara kudo. Dutiya san se deba. Damabe suru ibe takao puso tiya ama shin. San inga leba ni dekwa pito. Rupa vesara kudo. Dutiya san se deba. Dutiya san go puso bya ba me shin. Pidi tuka eka keda di hudo. San inga tongba ni dekwa pito. Rupa vesara kudo. Tatiya san se deba. Atutu puso ya ama shin. Pidi tuka eka keda di hudo. San inga tongba ni dekwa pito. Rupa vesara kudo. Tatiya san se deba. Now the chain puso ba on shin. San inga tongba ni dekwa pito. Rupa vesara kudo. Tatiya san se deba. Tuka eka keda di hudo. San inga napa ni dekwa pito. Rupa vesara kudo. Satoutha san se deba. Atutu puso ya ama shin. Upekha eka keda di hudo. San inga napa ni dekwa pito. Rupa vesara kudo. Pisame san se deba. Puso ya ama shin. Upekha eka keda di hudo. San inga napa ni dekwa pito. Rupa vesara kudo. Pisame san se deba. Yan bao ma me shin. Bao. Rupa vesara kudo se nga ba. Atutu takao puso tiya ama shin. We te visara piti tuka. Eka keda di hudo. San inga nga ba ni dekwa pito. Rupa vesara kudo. Patame san se deba. Visara piti tuka eka keda di hudo. San inga to. Rupa vesara kudo. Dutiya san se deba. Piti tuka eka keda di hudo. San inga tongba ni dekwa pito. Rupa vesara kudo. Dutiya san se deba.
दुखा एक गरा थी हुदो सैंगा ने पाने ढगवा पितो रूपावसरा कुदो सोता संसे देवा उपेखा एक गरा थी हुदो सैंगा ने पाने ढगवा पितो रूपावसरा कुदो किसमें संसे देवा पाव रूपा वसरा कुदो से गाबा रूपा वसरा विपे से गाबा उले चिबा में शिं तुम्हाले पिलों लीलो मेलों आटलो पिं टेसा पितु उ ए तू ये अमा पादू टासा पिंसा जमा ये बुझो प्यावा में शिं विटे विसारा पिटी तुखा एके एक के ठाठी हुदो सैंगा गाबाने ढगवा पितो रूपा वसरा विपे पठमे संसे ढेबा रूपा वसरा विपे को पुजो मापिटे ड्वे तू रूपा वसरा विपे को ठे बिरो पुजो बामेशे ना विसारा पीठी तुखा एक के ठाठी हुदो सैंगा लेबाने ढगवा पितो रूपा वसरा विपे दुडिया संसे ढेबा पीठी तुखा एक के ठाठी हुदो सैंगा तो माने ढगवा पितो रूपा वसरा विपे दुडिया संसे ढेबा तुखा एक के ठाठी हुदो सैंगा ने पाने ढगवा पितो रूपा वसरा विपे सतोता संसे ढेबा उपेखा एक के ठाठी हुदो सैंगा ने पाने ढगवा पितो रूपा वसरा विपे पिसमें संसे ढेबा पाव रूपा वसरा विपे सैंगा बा रमामे सिरो विपे पुजोची बाशे विते विसारा सैंगा गाबाने ढगवा पितो रूपा वसरा विपे पठमे संसे ढेबा विसारा पीडी दुखा एक के ठाठी हुदो सैंगा लेबाने ढगवा पितो रूपा वसरा विपे दुडिया संसे ढेबा पीडी दुखा एक के ठाठी हुदो दतिया संसे ढेबा तुखा एक के ठाठी हुदो सैंगा ने पाने ढगवा पितो रूपा वसरा विपे सोता संसे ढेबा उपेखा एक के ठाठी हुदो सैंगा ने पाने ढगवा पितो रूपा वसरा विपे सोता संसे ढेबा भा रूपा वसरा विपे से गाबा रूपा वसरा क्रिया से गाबा उले पुजो बाओ प्यावा उमेशे विते विसारा पीडी तुखा एक के ठाठी हुदो सैंगा गाबाने ढगवा पितो रूपा वसरा क्रिया पठमे संसे ढेबा विसारा पीडी तुखा एक के ठाठी हुदो सैंगा लेबाने ढगवा पितो रूपा वसरा क्रिया दुडिया संसे ढेबा पीडी तुखा एक के ठाठी हुदो सैंगा तोबाने ढगवा पितो रूपा वसरा क्रिया दुडिया संसे ढेबा तुखा एक के ठाठी हुदो सैंगा ने पाने ढगवा पितो रूपा वसरा क्रिया सतोता संसे ढेबा उपेखा एक के ठाठी हुदो सैंगा ने पाने ढगवा पितो रूपा वसरा क्रिया पिसमें संसे ढेबा भा रूपा वसरा क्रिया सैंगा भा रमामे सिरो पुजो बाशे पीडी तुखा एक के ठाठी हुदो सैंगा गाबाने ढगवा पितो
रूपा वसरा क्रिया प्रथम संसई देवा रूपावसरा क्रिया द्वितीया संसई देवा पीति दुख संयंगा कौमा नि देवा पितो दुखा एक गदा धी हुदो उपेखा एक गदा धी हुदो भा रूपा वसरा क्रिया सेंगा भा प्या पाओ मामे रूपा वसरा कुदो सेंगा भा रूपा वसरा विबे सेंगा भा भा रूपा वसरा से संगा भा रूपा वसरा से संगा भा ने पौजन टूरे लोकोत्तरा से सही अच्छे लीजे वो जी बामेशी तोटा पति में सही घा बामाले अपुलों ले लो अमेलों टलो तुमाले ते सापी तू ऊए पादुटा सापी सा रुपावसा कुदोने पंजन तुबारे चमारो अटुरू अगु तोटा पति में पठमेजन टुटियाजन टटियाजन सुविरो ठे विरो पुजो तो आबामेशी अटुरू पुजो चिया अम्हा We te we sara pidi tuka ega gera di udo sa inga ngabani te kwa pito Patamezan se deba we sara pidi tuka sa inga lebani te kwa pito Pidi tukha eka gada di udo Sainga kouma ni dekwa pito Tota pati me tatiya sansai deba Tukha eka gada di udo Sainga nepa ni dekwa pito Tota pati me sthouta sansai deba Upekha eka gada di udo Sainga nepa ni dekwa pito तोड़ा बटी में पिसमे संसे देवा भाव तोड़ा बटी में से गावा तेरा गामी में से गावा पूजो बामेशी वीटे वीसारा पीड़ी तुका एक गेरा जी उदो पानी देखा पितो तेरा गामी में पिसमे संसे देवा वीसारा पीड़ी तुका एक गेरा जी उदो तेरा गामी में दुनिया संसे देवा पीड़ी तुका एक गेरा जी उदो तेरा गामी में दुनिया संसे देवा तुका एक गेरा जी उदो तेरा गामी में स्थौता संसे देवा उपेखा एक गेरा जी उदो सैंगा नपाने देखा पितो तेरा गामी में पिसमे संसे देवा भाव तेरा गामी में से गावा ना गामी में से गावा पूजो बामेशे वीटे वीसारा पीड़ी तुका सैंगा गावा ने देखा पितो ना गामी में पत्थमे संसे देवा वीसारा पीड़ी तुका एक गेरा जी उदो सैंगा लेबा ने देखा पितो ना गामी में दुनिया संसे देवा पीड़ी तुका एक गेरा जी उदो नागामी में तटिया संसे देवा तुका एक गेरा जी उदो
Anagami me sthautha sansaite ba upekha ekagara jihudo Ba anagami mese nga ba arahata mese nga ba le puzo ba me shin vite visara piti dukha ekagara jihudo sainga mabani dewa piko arahata me prathama sansaite ba visara piti dukha ekagara jihudo Arahata me dutiya sansaite ba piti dukha ekagara jihudo sainga toma ni dakwa pito Arahata me tatiya sansaite ba dukha ekagara jihudo Arahata me sthautha sansaite ba upekha Jihudo, Sainga Napani de Guapito, Erehadame, Pisame San Say Deba, Pa Erehadame Sainga Ba, Pa Mavishin, Toda Betty Messinga Ba, Degaraga me Messinga Ba, Anaga me Messinga Ba, Erehadame Sainga Ba, Pao me se eche ne se ba Teni logotra kudo se eche ne se ba Toda pati po se nga ba u le puzo ba me shin We te we sara piti tukha eke keda di udo Sainga nga ba ne te kwa pito Patame san se deba, visara piti dukha ekagara jihudo, sainga levani dekwa pito, toda pati po dutiya san se deba, piti dukha ekagara jihudo, sainga tovani dekwa pito, toda pati po dutiya san se deba, Dukha ekagara jihudo Sainga napani dewa piko Toda pati po sthautha sansaite ba Upekha ekagara jihudo Sainga napani dewa piko Toda pati po pisama sansaite ba Bhao toda pati po sainga ba Tegaragami puze ngaba puzo ba me shin. We te visara piti dukha ekagara jihudo. Sainga mabani dewa piko. Tegaragami po patame sanse depa. Visara piti dukha ekagara jihudo. Sainga lebani dekwa pito. Dagami po dutiya sansai deba piti dukha ekagara jihudo sainga toma ni dakwa pito dagami po tatiya sansai deba dukha ekagara jihudo sainga napani dakwa pito dagami po sthautha sansai deba Upekha ekagara jihudo sainga napani dakwa pito dagami po pisama sansai deba Pao dagami po sainga ba anagami po sainga ba we te visara piti dukha ekagara jihudo Anagami po patame sansai deba visara piti dukha ekagara jihudo sainga levani dewa piko anagami po dutiya sansai deba piti dukha ekagara jihudo sainga tomani dewa piko
Anagami po tatiya sa saite pa tuka eke kata tiudo sa inga napani te kwa pito Anagami po Upeka eke kata tiudo sa inga napani te kwa pito Anagami po pisame sa saite pa pa Anagami po zeng Arahata Pusei Ngāpā Pūsō Pāmēshī Vītē Vīsārā Pītī Tūkā Eka Gērā Tīvūtō Sāyīngā Ngāpā Nītā Kvā Pītō Arahata Pū Patamē San Sētē Pā Eka Gērā Tīvūtō Sāyīngā Lībā Nītā Kvā Pītō Arahata Pū Tūtīyā San Sētē Pā Piti Tukha Eka Gata Jihudo Sainga Toma Nita Kwa Pito Tukha Eka Gata Jihudo Sainga Napa Nita Kwa Pito Rehata Po Stota Sainga Napa Upeka Eka Gata Jihudo Sainga Napa Nita Kwa Pito Arahata Pū Pā Arahata Pū Sengā Vā Tota Pati Pū Sengā Vā Dekarāgāmi Pū Sengā Vā Anāgāmi Pū Sengā Vā Arahata Pū Sengā Vā Pā Pū Seng Ache Nese Vā Tēnī Lōgōtara Vībē Seng Ache Nese Vā Mese eche neseva, pose eche neseva, pao loko tra se eche le seva, teni loko tra kudo se eche neseva, loko tra vibe se eche neseva, pao loko tra se eche le seva. มิงลาบองเนี่ยอิสงจาบาสิโกสิทธิ์เนี่ยเพียงเจ้ามาฉันตาจาบาสิไทยมาตรงนี้สิชาวรู้สามดิ่งเงินเนี่ยเลี้ยงเสียชีวะเลย จมารุอาลงสิบปีก็อาลงบ้างสิชาวเชียงดินอาบ้างไหมสิชาวเชียงมาบีร์มาทำไมจังอาทิตย์ปีนี้เลยแต่จังกูจมารุสัตย์นะกูจมารุอะคูดีเนี่ยเนี่ยเส้นเนี่ยกูเย่ฮัลล่ะสอรี่ดีเนี่ยเนี่ยเส้นเชื่อส่วนมันเนี่ยผ่านจะเชียงส่วนยังสังอาเชียงไม่ใช่ดีเลยสุดหรอจมารุดีละมาสิบปีมาเปียดเดียวเนาะจมารุเบนี่ที่ตัวเนี่ยส่วนนอกจากแบบจุลัยเลี้ยนี่ จะไล่เลี้ยพอจะหูเนี่ยมาสิบปีก็คงปีตัวเลยเนาะเราสิบปีปีตัวมาพี่เจ้าจังกูจะมาเราอาจารย์เนี่ยมาเลยทำไมสวยรู้บุ้มีเบิดาเจ็บบีบีซาดีเบิดาเจ็บบีบีส่วนเจนีราเบิดาเลี้ยกูเจนีอะไรเบิดาเลี้ยกูโอ้ดีจะไล่ชาวเนี่ยเนี่ยปีที่จะมาเราอยากเจ็บปีตัวไหมเจ็บปีตัวบีทำไมสวยรู้ว่าเลี้ยกูเฉยมาเอ็มมาสามเจนเนี่ยสุดเลยสักเอาเจียนยูเต็นเนาะฮูโรเนียเจียนยูเต็นท่าเลยโอ้ เจ้าเนี่ยใจมาเจ็บลูกเยอะเลยเด็ดเนี่ยมีมีผู้คนเนาะนายวัยละเนเน่เนเน่เจ็บตัวไปยิ่งทำไมสิรู้สิบปีเนาะพวกเราหน้าเลยตัวเดลีเนาะคุณจะมารู้จุดสามสามตีเนี่ยจ้าละกูเย่สิเจ้าน่าจะคุ้มเยอะยิ่งแต่ว่าอารมณ์เนี่ยใส่เนี่ยสิเดียเจ้าน่าจะมาไม่สิรู้ดีสิกูเจ็บหายยิ่ง
Now, a belly bone that he must say, blow shit the lady, say, hey, I have a toy. Now, the car, Tommy said, Rujamaru, Luri, mama. La pretty dandy, a car, a gun, a bureau, son, lare, ah, lare, yes, he can lare, Namajau, Sadipin, Eddie, Nyame, me, Luri, le, she jam, Eddie, Luri, giant, say, blow shimily. Now, the car, Lugauni, mama, Lugauni, mama, Nyam machine, Lugauni, she. Nyan, she, Lugauni, she. And I tell my go up, pet her badly, letting we are on it, being safe, love, shit, the lay. Being a large amount of looted him, Abe, a rea, irima, daughter of a boguma, say below, the Kadakan, a nagan, your hand, Arima, say below, Arimama, Sam Majare, Ludi, Sam Majare, Ala, tomorrow, a reari, Buduzini, she may, a reari, she may, San Yare, Buduzini, San Yare, pay your hand up, die on, a rea, irima, say below, less, or Dari, Jay, Dwa, book. ทวามิสุราดิไสปายอ่อนเจซิเจนเนาะถ้าจังอแท้ๆใบนี่ยောက်ตัวเลเลโกจังโกตีตะโลอาลุมาชีเดอะล่ะตัตตวะอาลุงโกต้องเสร็จบုံท้าริมาเบเตยาริผิดตะเลสุยุคจีตะเสร็จชีเดเพมาสุเลเบยุคติผิดตะเลนันจีตะเสร็จชีเดเพมาสุยินเลเบนันสุเรไสสิระดิติผิดตะเลทวามิสุโรจมารุจารุยุคเตียอนันเตียสุเบยุคเบนันนี่เลสุติงกวินยารอมาสุรทวามิสุราตะไบเนตะไบอ่อนจมารุอ่ะจีตัวมา အထက်ကိုရောက်နေလွဲလေးပဲနောက်တော့အဘိဓမ္မာဆိုတာမခက်ဘူးလားဆိုသိခက်တာပေါ့ခက်လဲခက်ခဲတယ်နက်လဲနက်နေတယ်သို့တော်လေကျမတို့ဟလာကျေးဇူးတော်ရှင်မြတ်စွာဘုရားဟောထားတဲ့ဒီအဘိဓမ္မာတရားကိုကျမတို့လူတွေလဲသင်နိုင်အောင်ကျမတို့ရဲ့ဖရာရဲ့သားတော်ကျမတို့ရဲ့ဆရာများအစဉ်အဆက်လက်ဆင့်ကမ်းပြီးတော့လွယ်တဲ့လွယ်အောင်လုပ်လာကြတယ်ဆိုတော့ခုကျမတို့မြတ်စွာဘုရားပြိဋိဘံဆံပြီးသွားတာနှစ်ပေ
အဲ့တော့ဒီကံကောင်းလာတဲ့အခါဒီကြာကြာရှိမှာတော့မဟုတ်တော့เนาะဒါကြောင့်ဒီအချိန်မှာဓမ္မမိတ်ဆွေတို့သာသနာနဲ့လည်းကြုံနေတယ်လူလည်းဖြစ်နေတယ်နောက်တစ်ခုအသိဉာဏ်ရှိတဲ့လူလည်းဖြစ်နေတယ်ကိုယ်မှာတင်ယူနားလည်ခြင်းနဲ့တရားတရားလည်းရှိတဲ့အချိန်မှာကျမတို့နည်းနည်းလေးဝယ်ရအောင်စိုက်စစ်ခြင်းနဲ့အဲ့ဒါဆိုရင်ကျမတို့ဘက်ကလည်းဓမ္မမိတ်ဆွေတို့သင်တန်းကာလပြီးသွားရင်ဒီသင်လိ
ตัวเมย์สวยรู้วะเรียลีเนเน่แท้ไปจันนาอารมณ์ป้องไล่อารมณ์น้าเลยตัวมาบะอะกูตะมาตองลุอภวยยะเลยกูจม้ารู้ไหว้พี่รอกุญญีไปได้อาคามากูตะมาเมย์สวยรู้ตะมาตองลุอภวยเจซูจอกูจม้ารู้สีมากะหละแคมเมอร่าริบาริโซเลกางๆไม่ชิวเนาะ 2960 ပဲကျမဘီးဓမာကိုးပိုင်းလုံးကိုကျမခွင့်ဆက်တင်သွားတာအဲ့တော့ကြားခဲ့ပြီပေါ့အဲ့ဒီတော့ကလည်းရှိတဲ့ကင်မရာတေးတေးလေးနဲ့နောက်ရိုက်ကူးတဲ့နေရာမှာလည်းပညာတက်တာမဟုတ်ဘူးကျမတို့သင်တန်းသားတွေတဲကပဲဝိုင်းကူညီလိုက်တယ်အဲ့ဒီအပိုင်းတွေပဲဘာပဲဖြစ်ဖြစ်အစတော့သင်တန်းခိုင်လေးပဲရွှေရွှေတာသင်တန်းဓမာမေးရွှေတွေတိပါစေဆိုမထင်မှတ်ဖဲနဲ့အဲ့ဒီသင်ကြားလိုက်တဲ့ဥစ္စာတွေကျ
ตะมาเมยสุยรีบาติงยูနိုင်ငံရဲ့အချမ်းမှရှိတဲ့ဓမ္မမိတ်ဆွေတွေပါတင်ယူနိုင်ခွင့်နေရလာတော့ဘာဖြစ်ဖြစ်အကျိုးများတယ်ပေါ့အဲ့တော့ဒီကြားထဲမှာမှ2006မှာကျွန်မကျမကြီးဟိုမကောင်းဖြစ်လာတယ်ပေါ့เนาะ2006မှာဒီယောဂချင်းတွေတည်ခွင့်ရတယ်ထိုင်ဝမ်သွားရင်းနဲ့တည်ခွင့်ရတော့ဒါကိုလည်းကျွန်မတို့ကုရင်းနေပဲအခုနောက်ပိုင်းမှာအခုဓမ္မမိတ်ဆွေတွေဘက်ကလည်းအပြီးတမောင်တင်ယူခြင်းန
ตัวเราเนี่ยมาบาผิดละเลยสุดดาลีก็เปลี่ยนย้ายมั้ยย้ายกูบ่สันดาสิตลอดจมารุมากุณะบอกได้อะแค่ๆเลยอ่ะสิได้เฉยมาธรรมดาลงโลอภัยก็แอดมินนี่ผิดแหละปกุรีเนี่ยจมารุอ่ะสิงคโปร์มาตุ่ยลาได้อาคาจ้ะรอสิงคโปร์มาจมารุประทานเต็นเนี่ยตั้วลงไล่တော့ตรัวไว้กุญญีจายีเนี่ยอกุดีมาสิได้ธรรมดาลงโลอภัยตาฤเนี่ยไว้ไปรอดีก้าวหมู่นี่ตะคู่กูจมารุปิกุญญีอ่ะบ่ดาลีดิ ပထမဇေဒီနေ့တင်မယ်နောက်နေ့ကိုဒုတိယဇေဒီရွေးထားတယ်နောက်တစ်နေ့တတိယဇေအသက်ရှင်နေမယ်ကျမ်းမာနေဦးမယ်ဆိုရင်ပေါ့အဲ့ဒါလေးကြံရင်ခဲ့မယ်ဆိုရင်ဒီကနေ့တဆင့်ဒါကတော့ဗိဓမာပိုင်းဆိုင်ရာကိုကျမ3နှစ်ရွေးထားတယ်အဲ့ဒီအပိုင်းပြီးသွားပြီဆိုရင်ကျမတို့ဒီကာကျော်တို့ဝိတုဒ္ဓိမင့်တို့ပြန်လောက်ရမယ်အဲ့ဒါတွေကကျမတို့အတန်ခွေတွေပဲရှိတာပေါ့အတန်နဲ့ပဲအဲ့တော့နောက်
变也破，变电波数了。
akun tei si ome me tin naw no da jaw dwa me shwe ra di chi ni le ma a the pi lo jo za si chin no da jaw jama ro di tin nan di akwe le o jama le imadan o a yong the tha de no a yong the tha de atwe dwa me shwe ro be ka le aku da jama ne tin kwin ya la bo aku di ya o we dwa download phwe aku nyin ne live ti ni de tu ri le shi de now dwa download phwe ka ni pi lo ala do swe swe chai no admin phwe bo no tu ro wa ni pi lo se ama yi ta khu lou chin ne bo aku di live ji ho so de niya ma di a chain ne de bie ni chi de tu le shi de ta chu ma a ja de tu ri chai nya bet do ba ro ri ma dama download ma bian win chi bo a rin ba bi me ta chu ja de niya ri ja lo myama naing ngan a ni tha ja lo internet ma kaung na ri shi lai ta chu lu ji ba ni ma phwin ja ja la ri shi de a rin a khet khe le ri shi ni ja lo aku ma su su yi su su ro wa ni ta sin ဆရာမရေဒီလိုလေးလုပ်ချင်တယ်ဆရာမခွင့်ပြုမယ်ဆိုရင်အခုဒီစိတ်ပိုင်းပြီးသွားလို့ရှိရင်အခွေတစ်ခုထွက်လာမယ်အဲ့ဒီအခွေကိုအဲ့လိုပေါ့အင်တာနက်မကောင်းတဲ့နေရာတွေရောဘာတွေရောမှာအယောက်20လောက် group လေးတစ်ခုစုနိုင်မယ်ဆိုရင်အခုကျမတို့အဲ့ဒီဟာကိုဆွေဆွေတို့အဖွဲ့ကနေပြီးတော့ state ကိုလှူမယ်စိတ်ပိုင်းတစ်ပိုင်းကိုဒါပေမဲ့ register လုပ်ရမယ်အဲဥပမာယောက်20စုရမှာဆိုကြဘယ်သူဘယ်သူတက်တယ်ပေါ့နော်ကျမတို့အတက်စရင်သွင်းရမယ်ပြီးလို့ရှင်ဓာတ်ပုံတွေပါလေးပေးရမယ်ပေးပြီးလို့စရင်သွင်းသွားပြီးပြီဆိုရင်ဒီခွေကိုကိုယ့်အကိုဟလာအယောက်20ကြည်နေတယ်ကြည်ပြီးရင်ဘာလုပ်လဲထုံးစံအတိုင်းစာမေးဝတ်တော့ရှိမှာပဲเนาะအဲ့ဒီဟာအတွက်ကိုဆွေဆွေတို့ဓမ္မဒေါင်းလို့အဖွဲရနေပြီးတော့ stick လှူပါမယ်ပြီးရင်တို့ရောပဲဇယားစာအုပ်တွေနောက်ပြီးတော့အဓိပ္ပာယ်စာအုပ်တွေနောက်နောက်ဆိုရိုးစာအုပ်တွေလည်းလှူပါမယ်ဆိုတဲ့ကျမလည်းဒါကျမတို့လုပ်ချင်တဲ့ရည်ရွယ်ချက်ကိုဆွေဆွေတို့တွေကဝိုင်းကူညီတာဖြစ်တဲ့အတွက်ကြောင့်ဆွေဆွေတို့က state ပဲလှူကျမတို့ဓမ္မပြုအဖွဲ့ကစောက်တွေအကုန်လှူမယ်အဲ့ဒါမျိုးလေးဝိုင်းလုပ်ပေးမယ်ဆိုရင်ဘာပဲပြောပြောအိမ်မှာနေနေကြရတယ်တချို့အသက်အရွယ်ကြီးတယ်အပြင်သိမ့်မထွက်နိုင်တော့နော်အသက်အရွယ်ကြီးတယ်အပြင်သိမ့်မထွက်နိုင်လဲ60 80တွေလဲသင်လို့ရပါတယ်နော်အဲ့ဒါလေးတွေနဲ့ဆိုရင်အိမ်တန်ရာရောက်အဘိဓမ္မာတရားတော်ဒီအိမ်တန်ရာရောက်ရောက်သွားလိမ့်မယ်အဲ့တော့ကျမတို့ဒီကောင်းမှုတစ်ခုကိုကျမတို့စူးစမ်းနေတယ်။အဲ့တော့ဓမ္မမိတ်ဆွေတို့ကတော့လူကိုယ်တိုင်သင်ခွင့်ရနေတဲ့အခါဓမ္မမိတ်ဆွေတို့ကလည်းဓမ္မမိတ်ဆွေတို့ရဲ့မိတ်ဆွေတွေကိုနော်အပြီးတည်းမှာသင်တန်းလာမတက်နိုင်တချို့လာတက်ဖို့ဆိုတာအခုလာတက်ဖို့ဆိုတာဘယ်လွယ်ပါမလဲ။နော်ရန်ကုန်မြို့မှာတွားရေးလာရေးအမြန်ခက်တာပဲ။နော်တွားရေးလာရေးခက်တဲ့အခါမှာကားကိုယ်ပိုင်ကားရှိတဲ့သူကလည်းကားပိတ်တာပဲ။နော်ကိုယ်ပိုင်ကားမရှိတဲ့သူကလည်းဝရိယစိုက်ပြီးတော့အစောကြီးလာတယ်။ဒီကြားလည်းမိုးရင်းဆိုရင်မိုးတွေကမိသေးတယ်။ဘာပဲဖြစ်ဖြစ်စူးစမ်းမှုအားနဲ့ဓမ္မမိတ်ဆွေတို့လာနိုင်သေးလို့ကျမရေးလေကောင်းနေသေးလို့အိမ်ပိုက်ကနောက်ပိုင်းအခြေအနေတွေလည်းကောင်းနေသေးလို့လုပ်ငန်းဆိုင်နာကိစ္စတွေကလည်းနည်းနည်းကုလို့ထွက်ခွင့်ရနေသေးလို့ကျမတို့သင်ခွင့်ရတာလေအဲ့တော့ကို့လိုပဲအခြေအနေမပေးတဲ့ဓမ္မမိတ်ဆွေတွေရှိရင်လေဒီသတင်းစကားလေးကိုပါပေးပါเนาะကျမတို့တို့ဝိုင်းချိုးစားရဘာလို့လဲဆိုတော့ဖခင်ရဲ့အဆုံးအမသာသနာတွေထဲမှာအဘိဓမ္မာဘိတကကအရင်ဆုံးကွယ်မှာအဲ့တော့တန်ခါတို့တွေဘက်ကလည်းဆရာတော်ကြီးတွေဘက်ကလည်းတန်ခါအင်အားကျလာတယ်နော်ကိုရင်နေနဲလာတယ်ကိုရင်နဲလာရင်ဥစဉ်နဲလာမှာဥစဉ်နဲလာရင်ဆရာတော်ကြီးတွေလည်းနဲလာမှာပဲအခုဆိုရင်တချို့စာတင်တိုက်ကြီးတွေဆိုရင်နော်အများကြီးရော့ကြပါလေထောင်နဲ့ချီတဲ့စာတင်တိုက်ကြီးတွေတန်ခါတစ်ပါးမှမရှိလို့ပိတ်ပလိုက်ရတာအရင်စိတ်မကောင်းစရာကောင်းတဲ့အချိန်မှာကျမတို့လူတွေဘက်ကအားရှိလာတယ်အဲ့တော့ဘာပဲဖြစ်ဖြစ် balance ဟလာတစ်ဖက်ကကျသွားတဲ့အချိန်မှာအလုံးပြုံကျသွားရင်မဖြစ်ဘူးပေါ့အခုကျမတို့လူတွေဘက်ကတအားတက်လာတဲ့အချိန်မှာကျမတို့တဲကလည်းတရားတရားရှိတဲ့ပုံကိုယ်တွေနော်အရင်တော့လို့သာသနာ့ဘောင်ကိုဝင်ကျင်တဲ့ဆန္ဒရှိရင်မတားကြနဲ့ဝင်ပါစေ။နော်ဒါကြောင့်အဘိဓမ္မာတွေတိဂါတွေဝိသုဒ္ဓိမတ်တွေပြီးသွားတဲ့ကျမရဲ့ဓမ္မမိတ်ဆွေတော်တော်များများသာသနာ့ဘောင်ရောက်နေကြပြီ။နော်ပရိပတ်ဘက်မှာအထုတ်နေတဲ့သူတွေလည်းရှိတယ်လို့ပရိယတ်ဘက်မှာစာသင်တိုက်ကြီးတွေမှာဆရာတွေပြန်ဖြစ်တာတွေလည်းရှိနေပြီဆိုဝမ်းသာစေရတယ်။အဲ့တော့ကျမတို့သာသနာရေးကိုလည်းအရှိတွေးရမယ်။အဲ့တော့အများအတွက်ကိုတွေးတယ်လို့ကိုယ့်အတွက်ကောကိုယ့်ရင်တွဲမှာတကယ့်သာသနာတည်ဖို့စာမွေးအောင်ရုံမှာမလုပ်ကြမှာလေဟုတ်တယ်လားကျမတို့တက်ဖို့မလိုဘူးလားအဲ့တော့တက်အောင်ကျမတို့ဝိုင်းကြိုးစားကြရအောင်တကယ်လားငါတို့တက်သလားမတက်သလားမှတ်ကြောက်တင်တဲ့အနေပဲကျမတို့စာမွေးဖြေကြမှာပေါ့စာမွေးဖြေရင်လည်းအမှန်သိဖို့လိုတယ်လေဟလာကျမတို့ကြတာတွေဘာတွေရှက်ဆရာမလို့ဒီစာမေးပွဲကတစ်ခါဖြေရင်တစ်ခါကုသိုလ်ရတယ်မဟုတ်ဘူးလားတစ်ခါကြည့်ရင်တစ်ခါကုသိုလ်ရတော့ခဏခဏများကုသိုလ်လိုခြင်းခဏခဏသာကြပြီတော့ဒီစာမွေးရဲ့တခြားစာမွေးပဲနဲ့မတူတခါကြလေဟဲ့လားတခါပြန်လှုပ်ခွေကုသိုလ်မရဘူးလားအဲ့တော့ကျမတို့စူးစမ်းမယ်ဟုတ်ပြီနော်အဲ့တော့မတမာသောနည်းနဲ့ခိုးချတာပဲမလုံးနဲ့ကုသိုလ်လုံရင်းနဲ့အခုသူမဖြစ်အောင်စူးစမ်းကြစို့ဟုတ်ပြီနော်ဒါကြောင့်ကျမတို့တို့တွေအဲ့တော့စူးစမ်းတဲ့နေရာမှာအခုကျမ
Rami Suru, say banga. Now labo, John Lai, Lee, Boda Hunema, say bang beam. Or be them. Or be them as or some West Yamabo. No, or John Lai, say bang be do alo she, John Lai, Nayaga Sabiro, Hala Boduja, the Ri Dauja, Tongye Ma, Jara, say that they set up. Said that they bang Sama. Said be me, say bang be begin Samuel Lumia, they will miss it, may yes, sir. Not a mammy, she rubber, ma. Midashiro, Jetting Bema. Jetting Bema, so raw. Tomorrow, Lea Nima, July Lea, ma, say by B. Dwa B. V. So ye. Tamami, she rubber, Sammy, Wego, Boruni, or Messinai. Nobody was a Satin Tim, Mayonai. Tadam, tomorrow, Sinna Tari, July say it, Ingani. Not July say it, Ingani, so Boruni, ma, then Ella Teme, Ingani, de yet, somewhat lapsi, mebo. Romeji, Jenny. Jaru di ma, adan di ma, gudi ma, gud main ayah kan ni ten ten ni le, pohman ten ni di sijar. Seni ni ngun ni ten ni le, pohman ten ni di le. Sami way si si de change. Jemaru wa seni ni ngun ni ma, silu mea, pasal ten ni na ayah mea. Dilo tu, la bukan ni le change ma, belum ma koma charge mu dekiro ma. Hotelie, tapi me meja ni segliya ni ni boh ma boh, ma bukla tu mea si dah le, dilo le si dah ni mea ni wili. เราเป็นตะกูโลเทมีก้าวมีมาเลยมาอุล่ะไอ้นี่รอไม่ผิดเฉยตีละ2ตัวมั้ยเออจมรัวบาเลว่าเลยสวยดีปกติเนี่ยนี่สวยจ้าเยตะนิ้นล่ะนี่มาสามมวยใส่ป้ายสามมวยสิเออตะนิ้นล่ะนี่มาปกติเนี่ยจุลัยเนยเนี่ยนี่มาสามมวยจุลัยเนยเนี่ยใส่ป้ายสามมวยมาจมรัวจ้าเยสวยเลยค่ะยงตะมะตวากินจอมมะตวากินสามมวยลาผีได้อนี้เนี่ยมะเน่ขวนนายเนี่ย 7 ไอ้เฉยโหลาผีบ่มันลาနိုင်เนี่ยดูแลเกษตรไม่ชิวชั้นน่ะซอนี่ไม่ผีเลยยะไม่ผีกูไม่ยะล่ะเว้ยสิมาเลยဟုတ်တယ်ล่ะအဲ့တော့လာဖြီးမယ်ဆိုရင်ဓမ္မမိတ်ဆွေတို့ရဲ့လိုအပ်တဲ့ဖြီးတဲ့အချိန်မှာလဲဟာလာတန်တန်ဆင်ဆင်ဖြီးနေအောင်ဆိုတော့ဈာရဲ့ဖြီးတော့ကျွန်တော်တို့ကဒီအခန်းနေမှာကောင်းအောက်ထက်ဒီကခန်းလဲအားတယ်ဟိုဘက်မှာနှစ်ခန်းလဲအားတယ်ဆိုတော့ကျဲကျဲပြန့်ပြန့်လေ
ဒီနေ့ကျွန်တော်တို့ကဘာလို့ဖြစ်လဲဆိုတော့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 ဒီနေ့ကျွန်တော်တို
ตาตะบรีตอกจาต้งเนี่ยมาสรุปสิทธิ์บ้านโหจม้าอำมันมาสรุปสิยินหละตึกพี่รอยูๆแท้เนี่ยไม่กวางถ้าแม้ธรรมเมษวยรู้สาแจ่สิจินเนี่ยด้วยจม้าจลัยเสยเนี่ยสินเองกาเนี่ยอะแล้วเมจินเนี่ยไอ้จอเองกาเนี่ยผิดแต่ด้วยธรรมเมษวยรู้ดีเฉยแม้ลาผิดมะล่ะมะเนซ้อๆผิดจินล่ะอะล่ะเมจินเข้าพี่เนาะดีเฉยแม้ผิดแม้สรุปยินเลยอิญลานี่จะจ่าย อะไรกูทำไม่เสร็จรู้กูต้องไหนกูยังไงงานไหนพี่รู้ยาละบ่ต้องนี่เลยที่ปงใจไหมไอ้ลูกมาหอบเพนเนี่ยมันเนี่ยซ้อๆลาพี่ไม่ส่วนเนาะคนนั้นนายยันนี่เช่นไหนกูไอ้เราทำไม่เสร็จรู้สันดาเป้เช่นพี่เจมดีเช่นไหมพี่ไหมเอาแต่เนาะดีเช่นไหมพี่ไหมส่วนเองงานนี่มาจะมารู้เปลี่ยวท่าบีบีเสียเนี่ยจุลัยเสียสามีเวชีไหมเอาบีเนาะไอ้เราจะมารู้ยูยูแทงอะไรสิบปีตัวสามีเว โยโย่แทนเมงอะไรอ่ะเต้นนี่ละเลยเขาเดี๋ยวละจะมารู้ว่าเมลากงจะมาจะมารู้ลาเต้นเขาเดี๋ยวละอะคือเมตีมาเย็นปีตัวเลยอะคือลาปีด่านเนี่ยโยโย่แทนสิ่งที่เสร็จเต็มเลยจะมารู้เลยสิ่งที่เสร็จเต็มเลยปีเนี่ยจะมารู้อาจารย์อ่ะสิ่งที่สอนส่งปีเลยโคจันจันยังเข้ารู้ไหมนับปีจะมารู้สอนอีปีไหมโคจันจันยังเข้ารู้สอนธรรมะไม่ใช่รู้ดีมาปมมันไล่ปีเราจูซาตัวนับตะคือว่าจะช่วยในแต่ละเดือนนี่ละตีเลย เนาะโยโย่แดงเลยเด็ดเด็ดที่มาเลยล่ะเด็ดเลยแล้วเด็ดไปไหมโฮมาก้าสิบปีพี่เรื่องไม่กวนเนี่ยที่ไม่กวนเนี่ยไม่ดูอังคุยทาร์เอาเดี๋ยวละดูรูปแบบพี่มาเลยไม่รู้ละแล้วนักข่าวพี่จริงเลยยาเลยน่าจะเช็คอะทำไมไม่เชื่อรู้อะไรน่าเป็นลูกกาสาบีจะมารู้ดีมาอัตเดนเซ่เก่าตัวไหมอัตเดนเซ่เก่าไหมทำไมไม่เชื่อรู้ตีนั้นหุ่นกุ้งฟอร์มนี่พี่อะไร เนาะพี่เลยข้าใจเองทำไมไม่เชื่อรู้โฮเบยูยูได้มาเด็ดดาลาที่มาเวเด็ดดาลาทาเลจมารู้กูเอจินเนี่ยพาลุเลสรู้ทำไมไม่เชื่อรู้อัตเดงอะสามีพ่อจีพี่จีเนี่ยส่วนพี่กุ้งปีมาสรู้โฮเบยอัตเดงเนี่ยมาเท็ดด้วย
ကျမတို့ကြိုးစားဟုတ်ပြီเนาะအဲ့တော့ now အပတ်မှာဓမ္မမိတ်ဆွေတို့ form တင်ရမယ်เนาะတင်းဝင်ဝင်ပေါင်လေဓာတ်ပုံဘယ်နှပုံတောင်းလဲနှစ်ပုံဓာတ်ပုံနှစ်ပုံယူရမယ်ဟုတ်ပြီเนาะတင်းနှာကတ်တွေလည်းထုတ်ပေးတော့မယ်ဆိုတော့အဲ့ဒါလေးကိုစိတ်ပိုင်းတစ်ပိုင်းလည်းပြီးပြီဆိုရင်ဓမ္မမိတ်ဆွေတို့အတန်းကိုလည်းပကိန်းအထိကြည်အောင်လုပ်ပေးမယ်နောက်ဒီထဲမှာဒီနေ့ပြောစရာစကားနည်းနည်းများတယ်ပေါ့ကျမတို့ဇူလိုင်လထဲမှာကအာဇန်နီနေ့အာဇန်နီနေ့ကလည်းကြာသပတေးလာကြတယ်နောက်တစ်ခါဝါဆိုလာပြည့်နေ့ကတောက်ကြနေလာကြတယ်။ကျမတို့ဒီနေ့ရက်ဒီကျမတို့ရဲ့ဗုဒ္ဓဦးကြသပရိတောက်ကြနေတော့ကိုက်နေတော့ကျမတို့ကအာဇန်နေနေ့ကပိတ်ကိုပိတ်ရတယ်။နောက်တစ်ချက်ကဓမ္မဆက်ကြအခါတော်နေ့ကလည်းကျမတို့ဒီမှာဟဲ့လားရွှေတကုံစေတီတော်မှာလည်းဒါတွားတဲ့ဒီဖျားမှုတွေများတော့ဒီရှိမှာအရန်ကြက်တယ်။နောက်တစ်ခုကျမတို့ကျောင်းမှာကလည်းဓမ္မဆက်ကြအခါတော်နေ့ရှိမယ်။နောက်ဓမ္မဆက်ကြတင်တန်းလဲကျမလုပ်ပေးရမယ်။အဲ့တော့ဓမ္မမိတ်ဆွေတို့ကိုဇူလိုင်တတိယဘတ်နေ့သဒ္ဒုဋ္ဌအပတ်ကိုကျမတို့အဲ့ဒီအချိန်ကိုကျမတို့သင်္นานချိန်ကိုဗုဒ္ဓဟူးကြာတရေတောက်ကြအစားတနင်္လာအင်္ဂါဗုဒ္ဓဟူးရွှေ့ရမယ်ဟုတ်ပြီနော်အဲ့ဒီတပတ်နှစ်ပတ်ပဲနော်အဲ့ဒါကျမတို့ July 16, 17, 23, 24, 25ရဲ့ဆိုပြီးတော့ဒီနှစ်ပတ်ဒီတနင်္ဂနွေပြီးတာနဲ့တနင်္လာအင်္ဂါဗုဒ္ဓဟူးသုံးရက်ပဲနော်အဲ့တော့ကျမတို့အနေနဲ့တော့ပြင်ပန်းနေအဲ့ဆိုစနေနေ့ကနေလေကျမတို့ကသင်တန်းအပြည့်အဲ့တော့တနင်္လာနေ့ကိုအတက်နိုင်ဆုံးကျမနားရတယ်တိုးတော့ရဲမရှိတော့အဲ့တော့ဓမ္မမိတ်ဆွေတို့အဲ့ဒီဒုတိယတတိယဘက်နဲ့သဒ္ဒုဋ္ဌဘက်ကတော့ကျမတို့ဇူလိုင်16 18 18အရင်တော့က18 19 20 18 19 20အစား16 18 18ပြောင်းတင်မယ်နောက်တစ်ခါဇူလိုင်နောက်ဆုံးဘက်က26 25 26 29အစားကျမတို့က23 24 25ပြောင်းတင်မယ်အဲ့ဒီတပတ်ထဲနှစ်ပတ်ပဲကျမတို့တနင်္လာအင်္ဂါကိုကြာသပတေးတောက်ကြအစားပြောင်းတင်မယ်မှတ်မိရဲ့နော်အဲ့ဒါပြီးသွားပြီဆိုရင်ကျမတို့စေတသိက်ပိုင်းကဘယ်လောက်မှပြတ်သွားမလဲဆိုတော့ August 3ရက်မှာပြတ်မယ် August 3ရက်မှာစေတသိက်ပိုင်းပြတ်ပြီပြတ်ရင်ပကိန်းစတော့မယ်အဲ့ဒီပကိန်းစမှာ August လမှာ August လမှာကျေးဇူးတော်ရှင်ပါမောက္ခချုပ်ဆရာတော်ဖရာကြီးရဲ့အဘိဓမ္မာအနှစ်ချုပ်သင်တန်းနေစပြီစပြီဆိုတော့ဆရာတော်ကအဘိဓမ္မာကို3ဘတ်လှုပ်လိုက်တယ်3ဘတ်လှုပ်လိုက်ပြီးတော့ဝိသုဒ္ဓိမက်ကတဘတ်ဆိုတော့ကျမအဘိဓမ္မာဒိုင်းသွားရတယ်သွားရတဲ့အခါမှာကျမဒီမှာ August လမှာဓမ္မမိတ်ဆွေတို့ကလည်းပကိန်းရှိနေတယ်နောက်တစ်ခါကျမရဲ့ဒီပုံမှန်စနေတနင်္ဂနွေအတန်းကလည်းအဲ့ဒီလထဲမှာ revision 3ချိန်ဝင်ရတယ်အဲ့ဒါနဲ့ကျမကတိုင်တွေပဲဒီနေ့မနေ့ထက်ကထိုင်ဆွဲနေတာအဲ့ဒါဆိုတော့ဆရာတော်ကြီးရဲ့ပထမတဘတ်အဘိဓမ္မာနှစ်ချုပ်ကိုကျမမသွားနိုင်တော့လွတ်လိုက်တယ်လွတ်ပြီးတော့ဒုတိယဘက်နဲ့တတိယဘက်ကျမသွားရမယ်ဆိုတော့ဒုတိယဘက်နဲ့တတိယဘက်က August လကုန်ကနေစလိုက်တာ October အထိဆိုတော့ sorry September အထိ September အထိဆိုတော့ကျမအဲ့ဒီနှစ်ပတ်သွားမှာဆိုတော့ဓမ္မမိတ်ဆွေတို့ကိုကြေညာထားတာ September လမှာသင်တန်းပေးမယ်လို့ပြောထားတယ်အဲ့တော့ကျမ August မှာအပြီးဖြတ်အဲ့ဒီအတွက်တစ်ခါလဲမေးမယ်ဓမ္မမိတ်ဆွေတို့တနင်းခုနယူနေကြအတိုင်းဗုဒ္ဓဟူးကြာတဲ့ရေတောက်ကြဟိုပဲနှစ်ချိန်ယူရင်ရမလားเนาะဘာလို့ဆိုတနင်းလာအင်္ဂါဗုဒ္ဓဟူးကြာတဲ့ရေတောက်ကြ9ရက်တည်ရင်ကျမလည်းကြွေးတယ်9ရက်တည်ရင်ကျမတို့ဘက်ကစတင်ချိန်ကတနအီခွဲပဲဆိုတော့တိတ်မပင်ပန်းဒါမဲ့ဓမ္မမိတ်ဆွေတို့9ခေါက်အသွားအပြန်လာရမယ်ဒုက္ခရှိမယ်နောက်တစ်ခုခီးစိတ်ရှိမယ်အဲ့တော့ကျမစဉ်းစားလိုက်တယ်လာနေကြဗုဒ္ဓဟူးကြာသပရိတောက်ကြဟိုပဲအရှိ့ကိုဟလာအချိန်တိုးမယ်အနောက်ကိုနာယူဝက်စုပ်မယ်အဲ့လိုတင်လိုက်ရင်ဒီဗုဒ္ဓဟူးကြာသပရိတောက်ကြကျမတို့3ဘတ်3ဘတ်ကိုကျမတို့နှစ်ချိန်စီတင်သွားရင်ကျမတို့စာတင်ချိန်3နာရီဖြစ်သွားမယ်ဟုတ်ပြီနော်ဒါပေမဲ့ဓမ္မမိတ်ဆွေတို့ပကိန်းအေးစိတ်ပြီးသွားမယ်အဲ့လိုစင်ပြေမလားအဲ့တော့ကျမနည်းနည်း time table ဆွဲကြည့်တာ2နာရီကနေ3နာရီခွဲတစ်ချိန်ဆိုရင်2နာရီလောက်လာနိုင်လားနောက်တစ်ချက်အလွတ်တာကြာရင်လေအရင်က9နာရီလွတ်တယ်အခု9နာရီခွဲနာရီဝဲစုပ်တယ်9နာရီခွဲဆိုမှောင်လားဒီအချိန်ကနေတာရှည်တာမှောင်တယ်လို့ဘယ်သူပြောတယ်လဲ9နာရီတောင်မမှောင်သေးဘူးစောင်းသေးမှမဟုတ်သေးတာနောက်ကြတယ်ဆိုတာကားကြက်တာပဲရှိမယ်အဲ့တော့ဓမ္မမိတ်ဆွေတို့ကားကြက်လို့မှောင်တယ်ဆိုဖြုတ်လို့ရတယ်ဟဲ့လားဓမ္မမိတ်ဆွေတို့ရောက်တဲ့နေရာမှာကျွန်မခဏရက်လိုက်ပြီးတော့ပြန်ပြီးတော့လာမှပြန်ခေါ်ရမယ်ဘာလို့လဲဆိုတော့ကျွန်မတောင်မှ2ချိန်စက်တိုက်ကို
ना यू है ना भी ते माले मामे शेरो अरे लाओ ने ने ले शुलो जा मला मेजे अलग अलग सोरो जमा नाउ डे चेपियो में अगु पकेंगा आलो माँ कोजे यानी पों मेंगा कोजे में कु डिडाइसो ये तों बसो कोजे यानी तमें जमा ना चेंजी जुलाई डे जाऊं जमा मस्से शिचिं चिपा में सच्ची चीज़ में मैं देखे बकेंगे आलों पी मारा सच्चाओ चीज़ लाओ संगा चीज़ लाओ सो याए बन्ने चीज़ लाओ बोले सो तोंग चीज़ लाओ बोले अरे तोंग चीज़ में जमा आलों को ने ने पियां भी रो लो बेके भी तुम्हारे शेरो बकें सामे हुए ये ठागे भी जमा तुम्हारे शेरो अट्टांगो ना सॉरी रोबेशन पियां मा पियां मा अपसे दे ड्रे चाओ जमा जा था रा जमा आउट ऑफ लॉक मा जमा तुम्हारे शेरो अट्टाने पियां सो में ना गु तुम्हारे शेरो ने बेमा तता बाई बाई लोके में ले सो अगस्त मा लोके में अगस्त भी दो अभी सो सेप्टेम्बर अक्टूबर ना न खूब तला चा चा दो अभी रो जमा बियान ला भी ये जमा में शुरू सही बंगा ने सा भी रो मेगो हाउ में रविशन सा रो में ऐलो सा लाए जमा में शुरू अटेंडी हो सामी वही जैसे माफी में सामो वे डे एएससी ने लो यावा अरे आली आले तेजा जों लोगो जमा इन लो आमा ना डा जी मैं ना रो सावे बो मा जी मैं ना बो ऐडा ली मिया असिंपी मला में भी उला ओके ऐडा सो अटी कॉन्फर्म हो बी ना के डा सो ये जमा जमा में शुरू बाले सो डीला रे या जमा ले जी ने यादी उडू मोरों इंटर कुरो सी रा बो मम माउंड ये बाव ना माउंड ने सो रा साउंड मम माउंड डीला ने रा सी दो ला हो बी ना न्या रा में सी दे न्या रा सी रा सो साउंड ला सो सो ई सा के हो बी ना के डा सो ये ตติยาสิอสอรี่ตติยาหลัวเนาะตติยาหลัวเสร็จจ้ะอ๋อสุเวทนาติงหะเวทนาติงหะมาปีกระเดะหละมะนี่ตรงอ่ะจมารู้ပြောเกราลောบมุเสยชิบาเอ็งสาไปไล่โอเคเลยเนาะปုံซันนี้เนเน่เปลี่ยนပြောมั้ยปုံซันอ่ะดาลောบมุปฐมเสยสุยินโตมะนะตะตะหาโกเดฐิกะตะตัมปะยุ อาติคาริมาสิเยปาดาเลโกอะยินยีเดเยบิยินดาโอผีเมผีไล่เดะคาเวทนาเนสะเดอะตเวจมารัวยีไล่ดอโตมนัตตะตะหาโกเมนีเยตะตะหาโกโตมนัตตะตะหาโกสัวตะคุตวาเดปี้ยินเส็ดมะยีเนเนเนชะโตมนัตตะตะหาโกปี้ยินดาเลโดตะช้องชะยินชะปี้ยินอโปตวาเดอะตเว เดทีเกตะตัมเปยุสัยอฉินีนะคุปี้ตัวบีนาวซงตะคุเจนอะอาติงคาอะติงคาริกะออยีเดอะคาจายปုံซันจะบัวอะปีเดชลีคันตะสุยินเลตะปีเดชลีคันอะปုံซันเมอะติงคาริกะสัยจะบา ขาวสิงอ่ะบาตัดทามะเลยสุยดาไอ้สาเนาะดีบัดแท้มาลุถามาขาวสิงอ่ะลောบมุเสยชิบาถ้าขาวสิงลောบมุเสยชิบาสุบีขาวสิงตัดปี้ดาเนี่ยลောบมุเสยชิบามาจมารัวดีอะยิโลจินากะดีเสยชิคู่อสินจะจะอลุยาสิจินะยาสิจิเมเม จม้ารัวดาวติงเกต้าเนี่ยตั้วทาเรด้วยติงเกต้าก็รอจม้ารัวสามม้อมาไม่เยอยู่ดีมาก็เยอยู่มั้ยหอบพี่เนาะไอ้หลูเยตั้วไปพี่ဆိုရင်ဓမ္မမိတ်ဆွေတို့จม้าနှက်จ้องฉั่นခိုင်းထားတယ်တွေ့တလားအဲ့ဒီနှက်จ้องฉั่นတာကြတော့အတိတ်ပဲကိုရေးရတယ်အဲ့ဒီမှာတိရမှာကတဟဂုတ်ဆိုတာတစ်ခုပါတယ်တံပယုတ်ဆိုတာတစ်ခုပါတယ်ဒါကတော့အတင်္ခာရိကစိတ်ဆိုတာတစ်ခုပါတယ်ပေါ့เนาะတင်္ခာရိကစိတ်အဲ့ဒီ
但不要说了先比吧先比阿丁卡瑞卡就得到了好比呢但丁卡瑞不把握撇多少那地方所以丁卡瑞说了他带着你说了然后表不进来呢不阿丁不如不表的了但我们那种话表他的丁卡瑞说的特别龙啊丢漏的阿臭的带着你你说的记得不定卡拉路都会哎呀呀的把你阿嘟嘟为了所以谁的那谁的对你阿嘟嘟
Tinkharasa Sedana. Sedana ye aloka, taidune no sore. Taidune no sore a dwecha. Di taid Sedana ye a day bega. But a master ga, ta taidune sing. Taidune no sore a dwe, ta taidune. Taidune low light ba. A lobo dine he no sore. Taidune no sore. See the Naya, Dijonos or Mujam, think Hara, Balodol, Bulode, Arto. And if you look, Arto, look, Bulo, Arto, be glory, Aumi and Doyen, at all. Can look for it. Hope you know, Dajan, step up, don't send worry. See the Naya, think Hara, ye, can ye, Soro, Dinia, my love, and who say thee, Agudo, say thee. Agudo, say chide, a dread. The Agudo say ne, hala lobazwa, the Ayo de Kubo, ma, lojin temet. Lojin temet de dredge up. La laida, lojin laida. Hobino, la laida, lojin laida, soy. Tabi lo jizia, Ayo sole, tabi jijine. Jijine, hala, miss, nitao macape, jijine. Hala, Samyani, chiviati, jijine. Oh, daddy pit. น่ะบาเลยสอจี้จินเนี่ยด้วยจ้ะจี้ไล่ปาล่ะซ้าจินซ้าไล่ปาล่ะหอดล่ะตั้วจินตั้วไล่ปาล่ะสอเลยโลจินน่ะเลยสิถ้านี่โลจินไล่ตาสอยูไล่ปาล่ะเวไล่ปาล่ะซะดิพี่ไอ้หลูโน้สอหมู่เลดิปาล่ะมาปาปาล่ะพี่สอไอ้เนี่ยมาโลจินน่ะเลยอ่ะโลจินหมู่เลมาโลจินใส่กะเลเนี่ยตะคู่กูลุบี้ตั้วพี่สอได้กั้นเหมี่ยวๆ ဒါကြောင့်အဲ့ဒီကံလေးမြောက်သွားရင်အဲ့ဒါလောဘအကုသို့ကံဖြစ်သွားတာပဲအဲ့ဒီစိတ်ကလေးနဲ့ဟလာအဲ့ဒီစိတ်ကလေးတွေတစ်ခါဖြစ်ပြီးမပြီးသေးဘူးထက်ခါထက်ခါထက်ခါဖြစ်လာရင်အာအကောင်းဆုံးနေဖြစ်လာတယ်အကောင်းဆုံးနေရနေပြီးတော့လူချင်းမှုကိုကိုယ့်ရဲ့အနေထားရှိရင်စားခြင်းနဲ့ကိုယ့်ရဲ့အနေထားရှိရင်စားလိုက်တာပေါ့ဟလာကိုယ့်အနေထားမပြည့်စုံရင်ဘာဖြစ်လဲမျောနေနေမှာပေါ့နာမမဟုတ
ရင် ဘာ ဖြစ် လဲ ခိုး မှာ ပေါ့ လှု မှာ ပေါ့ ဖွက် မှာ ပေါ့ နောက် ဆုံး ဓမြ တိုင် မှာ ပေါ့ စက် တည် ပြီး အစစ် စစ် နေ ပြောင်း မ သွား ဘူး လား အဲ့ လို တွေ ဖြစ် သွား တဲ့ အတွက် ကြောင့် လော바 တိ အကုသို ကံ နေ ပဲ အကုသို စိတ် ပဲ အဲ့ အကုသို စိတ် နေ ကုဏ လို ထက်ခတ် ထက်ခါ မကောင်း မှု တွေ ဖြစ် သွား နိုင် တယ် နော် ဖြစ် သွား နိုင် တယ် လို့ နောက် ွယ် က လည်း အဲ့ ဖြစ် သွား ယုံ တွေ မ ပြီး သေး ဘူး တခါတလေကြလို့ရှိရင်အဲ့ဒီဖြစ်နေတဲ့အချိန်လေးမှာပဲဖြုံးဆိုတည်သွားခဲ့တယ်ရှိတော့အဲ့ဒီဆွဲလန်းစိတ်နဲ့အဲ့ဒီဆွဲလန်းရအာယုံလေးမှာတင်ငန်းလေးကိုသွားဆွဲထားရင်တင်ငန်းမှာသွားပြီးတော့ညစ်ကပ်သွားတယ်နောက်တစ်ကြောင့်ရဟန်းတော်တွေမှာလည်းသူ့နှစ်မလေးကလှူထားတဲ့တင်ငန်းလေးဒါဟုတ်ဟလာဝါကျွတ်မှာပဝရဏပြုတ်မှာဒီတင်ငန်းလေးကိုငါဝတ်မယ်ဆိုပြီးတော့ဒီဝါရင်းကာလမိုးတွေဆိ
心门我们地老你得呢王爷王大哥你得呢多么难打的哈哥啊别心门我们地屋这地给他但不有他这单单没啊等一下好了都等他那里有好了刚好你嘛等他的马鸡来边刚好你的边贴他来喏，这家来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 ，我为不点米罗马鸡来，阿里路呢？阿里一起嘛，那么讲撇的，那么讲撇没得米，偏那米罗，那么讲撇的嘞一起嘛，点路那你的你他嘛，把六多的呀，阿弟在俺六，没味道，没味道呀，不是，你的是个呢，撇多米罗，点路那木多的看嘛，姑那个老爸也阿有你呀，你多的着，阿里定俺手来帮嘛，虽然呀。他的定安里马尾多比罗单个里多撇的，哎罗，第一行里辩论农户多比数罗，第一行里也讲的别死的个，单个里个快为休假呀罗，休了没数来钱嘛？第五讲的别死的快来钱嘛？旁边的那个哎定安里快来钱嘛？哎，单里呀，哦嘞，俺定安没有呢，没有呢是吧？第二个接触罗些免刷皮呀也。对吧多的家里那当家里的钱嘛免刷皮啊新年之类的钱嘛对吗姑娘个变了那么的像很爱的他的定案嘛当你多撇的当别的多撇的撇多的钱嘛他讲第二个家一片嘛我可能也赔
खुने ये लो ये तू आ ठिया बो मा स्वेरे से ले लो दो आमे ठिया उधा तो आजूला ये ठिबो मा तू नी ने रे तेंगा ले बो मा नी ने रे लो बागा ने मचे ना जे ढोडा पिम बतू गो पिम ले सो इन क्वेवे यूरे तंगा रे गोडा ढोडा पिये सही पिये मारे कंजा ठी पिया भवागा ने बिरो नहीं जा ताजा म्यास เตชะเปสีถ่าไลโอเนาะเตชะเปสีนี่อยู่ดิติงงานนี่โคเนี่ยส่งไลสอคเนี่ยแลเปียวดิตันตันเจตตาเลียสุริเสยจาวาบิสุรมาคว้เลยตัวที่บอมามะนี่ดอกเลยอะแล้วสุรุนี่ล่ะตะคณะเลต่วยไลเตโลจินเสยอายุงเลตะคุสิทธิ์สุราอายุงโยอยู่บิติเดเนี่ยมาลောบมุสิทธิ์ผิดลายโลจินเสยอายุงเลโยอยู่เรียวนี่มะกลောบะเยตะบาวากะ เนี่ยแต่เฉกเนี่ยต่วยตาเลยซวนแลนเดตําแม่เดไอ้ผิดเสียอายุเลเนี่ยหนีกัดเนี่ยไอ้ตบาวาเลရှိတဲ့အတွက်ကိုယ်မှာလောဘမှုစိတ်ဖြစ်လာရင်ဘယ်ပုံဘယ်နေဖြစ်တလဲသူများဖြစ်ရင်လဲဘယ်အဆင့်လဲဆိုတာအဘိဓမ္မာသိရင်ကိုယ်စိတ်ကိုကြည့်တတ်သွားတော့မယ်အဲ့ဒီလိုကြည့်တတ်အောင်ဒါလေးကသင်ရတော့မယ်ဟုတ်ပြီနော်ဒါကြောင့်လောဘ စိတ်တွေပဲဖြစ်ဖြစ်ဒေါသစိတ်တွေပဲဖြစ်ဖြစ်အဲ့ဒီမှာသင်္ခါရဆိုတာပါလာတယ်မောဟစိတ်မှာသင်္ခါရမပါဒါကြောင့်လောဘမှုစိတ်ရှိပါမှာအသင်္ခါရပါတယ်တသင်္ခါရိကစိတ်က၄ပါသင်္ခါရမပါတယ်အသင်္ခါရိကစိတ်က၄ပါဒေါသမှုစိတ်နှစ်ပါမှာသင်္ခါရပါတာတပါသင်္ခါရမပါတာတပါမောဟမှုစိတ်မှာသင်္ခါရ လဲမရှိတာဖြစ်သွားပြီဆိုတော့ကျမတို့ကအဲ့ဒီတဘာဝသိရမယ်ဒါကြောင့်သင်္ခါရဆိုတာဒီစေတနာကစတာဒါကြောင့်ကျမတို့ကအဲ့ဒီဟာကိုမပြောကျင်သေးတဲ့အတွက်ကျမတို့ကသင်္ခါရဆိုတာပြုလုပ်တယ်အားထုတ်တယ်တိုက်တွန်းတယ်နှိုးစော်တယ် ကောမန့်မှာလာမေးတော့တခါတည်းဖြေတယ်စေတနာပါတယ်သင်္ခါရဆိုတာစေတနာပဲတိုက်တွန်းနဲ့နှိုးစော်တယ်ပြုလုပ်တယ်အားထုတ်တယ်ဒီမှာမေးဆွေးနေဟုတ်ပြီနော်ဒါကြောင့်ဒီနေရာမှာတဟဂုတ်ဆိုရင်အတူတကွာဖြစ်ရွေးလို့သုံးမယ်တံပယုတ်ဆိုရင်ရှင်းတယ်လို့သုံးမယ်ဒီနေရာမှာသင်္ခါရိကလို့ပြောရင်ကျမတို့ကတိုက်တွန်း တိုက်တွန်းတိုက်တွန်းနှိုးစော်မှုဒီနေရာမှာအဆိုတော့မပါဘဲစန့်ကျင်ပဲဖြစ်တဲ့အတွက်ကြောင့်တိုက်တွန်းနှိုးစော်မှုမပါဘဲဒီမှာစိတ်ဖြစ်တဲ့အတွက်ဒီမှာအားလုံးကိုပြန်ရေးလိုက်တော့တိုက်တွန်းနှိုးစော်မှုမပါဘဲဖြစ်အဲ့ဒီကြမှာဘုတ်ထဲလိုက်ဖြစ်တော့စေ စိတ်ဟုတ်လားစိတ်တပါပေါ့ဟုတ်လားရှင်အဲ့တော့ဒီနေရာမှာအလေးကိုကြည့်တဲ့အတွက်ဒီမှာ negative မပါပဲဖြစ်တော့စိတ်ဆိုဒီရှေ့ကပြောရအောင် တောမနတ္တဆိုတာပါထားတဲ့အတွက်တောမနတ္တဆိုတာစိတ်ချမ်းသာသောခံစားမှုနှင့်ဟောတဟဂုတ်ဆိုတော့အတူတကွာဖြစ်၍ဒိဋ္ဌိကတ္တကိုကြည့်တဲ့အခါမှာ မာယွင်းတော်အယူအဆအဆယူအဆနှင့်ရှင်ပြီတံပြုတ်ဆိုတော့ရှင်ပြီအသင်္ခါရိကစေတိုက်တွန်းလို့ဆိုမှုမပါဘဲဖြစ်တော်စေတကယ်လို့ဒီနေရာမှာနောက်တစ်စိတ်ကိုရေးတဲ့အခါကျတော့အနေရာမှာဘာပြောင်းသွားလဲ ပါပြောင်းသွားရင်တိုက်တွန်းနှိုးဆော်မှုဟလာတိုက်တွန်းနှိုးဆော်မှုပါ၍၄ပါရေတော့မရေတော့နဲ့တိုက်တွန်းနှိုးဆော်တလေးပြောင်းသွားရင်တလေးပြောင်းသွားရင်တိုက်တွန်းနှိုးဆော်မှုနှင့်တဆိုတာတကွာပဲလေတကွာဖြစ်တော်စေသောမနတ္တတဟာကိုဒိဋ္ဌိကတ္တတံပယု သင်္ခါရိကလောဘမှုစိတ်ကိုပြောပါဆိုရင်စိတ်ချမ်းသာသောခံစားမှုနှင့်အတူတကွာလည်းဖြစ်တယ်တမျိုးအခြေအနေ quality တစ်ခု
มาอยู่ในอยู่ซะเนี่ยแหละရှင်တယ်ตาหลุပြောတဲ့အတွက်ไตตุนโนโซหมู่นี่ตะกวาဖြစ်တော့စိတ်တနည်းအားဖြင့်ပြောရင်ဒီနေရာမှာတမျိုးပြောင်းရင်အလို့ပြောရင်ไตตุนโนโซหมู่မပါပဲလို့ကျွန်တော်တို့ရေးတယ်ဟုတ်လားမပါပဲဆိုတဲ့အတွက်ไตตุนโนโซမပါဘူးဆိုကိုယ့်ကိုဖြစ်တာပေါ့ကိုယ့်ကိုဖြစ်တယ်ဆိုတော့ထက်ထက်တန်တန်တက်တက်จွာจွာ ဖြစ်တော်စိတ်လို့ပြောင်းရင်ရောမရဘူးလားဒီနေရာမှာအတင်ခါရိကစိတ်ကိုတိုက်တွန်းလို့ဆိုမှုမပါပဲဆိုတာ哦နောက်တနည်းပြောင်းရင်ထက်ထက်တန်တန်တက်တက်တန်တန်တက်တက်จွာจွာဖြစ်တော်စေကိုယ့်ဟာကိုဖြစ်သွားတာတိုက်တွန်းเสียလို့လားမလို့ထက်ထက်တန်တန်ဟဟလာစာမေးဝဲမှာတော့ဒီလိုနှစ်ခုရေးလို့မရအောင်เนาะမရေးပါဘူးတော်တော်ကြာလိုက်အတုခိုးနေဦးမယ်ထက်ထက်တန်တန် တက်တက်ကြွကြွဖြစ်တော်စေတနည်းဟလာထက်ထက်တန်တန်ဖြစ်တယ်သူများတိုက်တွန်းစရာမလိုအလိုလျောက်ကိုဖြစ်တယ်အဲ့ဒါကိုလည်းအသင်္ခါရိကတကယ်လို့တသင်္ခါရိကလို့ရေးရင်တိုက်တွန်းလို့ဆိုမှုနေ့တကွာဖြစ်တော်စိတ်လို့မရေးခြင်းသူတပါးတိုက်တွန်းမှဖြစ်တော်စေငါလိုရင်းရောမရဘူးလားအဲ့တော့လောလောဆယ်ထားသိဖို့ဟလာအိမ်မှာလေ့ကျင့်အနေနဲ့ကြတော့ဓမ္မမေးရွှေတို့ကသူတပါးတိုက်တွန်းမှုမပါပဲဖြစ်တော်စေ ไตโดโนโซมุมาปาเวဖြစ်တော်စေไตโดโนโซมุนี่ตะกวาဖြစ်တော်စေอุปิขาလို့ပြောင်းရေးရေအတိအတိခံစားမှုနဲ့အတူတကွာဖြစ်၍ဟုတ်ပြီလားဒေဒီကတာတံတယုမာယွင်သောอยู่ซาเนရှင်းနေဟလာအသင်္ကာရိကไตโดโนโซมุမပါပဲဖြစ်တယ်တသင်္ကာရိကไตโดโนโซมุနဲ့တကွာဖြစ်တယ်နားလဲစေခြင်းနဲ့အဲ့ဒါလေးရပ်သွားရင်ဒေဒီကတာဝေးပြီးဟုတ်ဆိုရင် ဒီနေရာမှာမှားယွင်းသောอยู่ซาเนမရှင်ဘဲနက်ဂတိဗ်ကိုပြောရင်ဘဲလို့တောင်းอ่ะအဲ့ဒီမှာလဲပြောမယ်ဘဲဆိုတဲ့အတုံးနှုံးရင်ဘဲဆိုတဲ့အတုံးနှုံးရင်မတူအကောင်နေနဲ့ပြောရင်တော့ဘဲပေါ့ဒါတော့ဘဲဆိုတာကတော့ဘင်းပေါ့ဟုတ်လားဘဲဘဲဘဲစိဟုတ်တယ်လားနောက်တယ်နော် ဒါမျိုးပြောတာမဟုတ်အခုဒါစကားမှာသုံးတဲ့ဘဲနဲ့ပဲစကားပြောတဲ့နေရာမှာစာနေရာမှာသုံးတဲ့နေရာမှာဟာဒီဘဲဒီစာအနေနဲ့သုံးရင် negative မှာသုံးရဟလာမသွားဘဲမလာဘဲမနဲ့သုံးရင်ဒီမှာဘဲသုံးရဟလာဒါကြတော့ positive ကိုသုံးရသူလဲဘဲသူလဲဘဲပါပါသည်ဆိုရင် negative more positive ma tong wa da ja guna ga machine be lo byo yin ba gung nei hi ya hou bi no atu de kwa phi ywe hla tet tet tan tan tet tet twa ja phit da wo hla tai do no so mu ma pa be da myo le di tong na tabo pa bi no a lo myanmar sa le di le dhamma mai swe ro ne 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 pyan pyan bi lo တတိပေးမယ်တတိပေးခြင်းအပြင်ဓမ္မမိတ်ဆွေတို့တွေဘာလို့ရမလဲဆိုရင်ဒါလေးပေါ်မှာတတိထားပြီးပြန်ပြင်ယူအောင်เนาะမြန်မာစာတွေဝေးသွားပြီလေရမလားဒါဆိုရင်လောဘမှုစိတ်ရှစ်ပါးကိုလေ့ကျင့်တတ်ပြီအခုဒေါသမှုစိတ်နှစ်ပါးသွားအဲ့တော့ခုနကလောဘမှုစိတ်ကိုပြောရင်လောဘဒါလေးလည်းပြောအောင်မယ်လောဘဆိုလိုက်တဲ့အခါမှာလောဘမှုစိတ်လို့အတူဆိုပေမဲ့အရှိပြောရင်လောဘမူလရှိသောစိတ် ကျမကပါဠိကိုမြန်မာပြန်တဲ့အခါမှာဒီထဲမှာမူလရှိသောစိတ်ဆိုတဲ့နေရာမှာဒီစာကြောင်းထဲမှာပါဠိစကလုံးဘယ်နှနေရာပါလဲပြောကြည့်ပါဠိစကလုံးဘယ်နှနေရာပါလဲလောဘရေမူလရေဒါမြန်မာပြန်ထားတာလေစိတ်ဆိုတာမြန်မာမှုပြုထားတာလေဒါဆိုရင်လောဘရေမူလရေပါဠိစကလုံးနှလုံးပါဒါဆိုရင်လောဘကိုမြန်မာလို့ပြောရင် โลจีนตะเมหล่ะโลจีนเนี่ยหล่ะโลจีนเนี่ยนิดแต่ใจตาต้องรู้ยะโลจีนเนี่ยฉิกขีเนี่ยต้วตาเรโลจีนเนี่ยนิดแต่ธรรมะมองยินตะเมเตต้วตาเรใจตาต้องดีมามูละเอาอธิบดีเปลี่ยนอยิงขันมูละสออยิงขันถ้าส่วนโลภมูสิทธิ์สรเอาอาศัยเปลี่ยนยิน โลบมูละชีโดสิอธิบดีပြောရင်โลจีနှစ်တဲ့ဒီနေရာမှာတက်မဲ့တာတွေပဲတစ်ခုပဲသုံးပေါ့ဒီနေရာမှာအဲ့ဒီသုံးခုတွေကကြိုက်တာတစ်ခုသုံးဒီမှာမှုပေါ့โลจีမှု
yin khan shi do se hnete mu yin khan shi do se chikhe mu yin khan shi do se tome mu yin khan shi do se dwe da mu yin khan shi do se swe la mu jait da tong lu ya da chang jama ro wa chit de khin ne myan no de dwe da de ba phit de nya phit de so pyo ni da de kan nan myo yin ba le lo ba hobi no da chang lobha mula shi do sai ato byo yin lobha mu sai lobha mu sai so di ma lo jin mu a yin khan shi do sai da so yin dodha so ra khet tan ne chan tan ne da chang dodha ye a dei be byo tamih huwa phet ne dodha ne ba ne atutu be le so padika ne atutu be sa lo maung le tadi tha pa sao ki pa ta ra li che ye lo yi ti ti ga ji ye ka padika dodha ri dodha ye padika ye a atutu be निमालो ब्यो ये कैटन ने कैटन लारे ड्रेज़ जंग से अच्छे ने दी जंटन लारे लाज़ जंग कैटन लारे ड्रेज़ जंग यूयू निंदे यागा ने सूले दे ठाउ ना दे लुप्से ला कैटन लारे जंटन लारे अरे लो कैटन जंटन लाओ बड़ी का ढोड़ा लो तो लाज़ जंग से ने ठा जंटन ला दे लो निना मुया ले जंटन ला ले सगा Patika, that's how Doda Mula Shido Se Salu Violaido Doda Mula Shido Se Go Doda Muse Ludome Penebale Doda Muse Nabao Jamarua Seropia, Tinki Dabia, Jenna Puinye, Tuye Apoma, Talome Hiri, Patika, Ta Pin Ataku, Tataku, Tasso Doda Muse Nabao, Deepons and Ned Jaru Jelai. Sajalu tinglui la po alaya vedana o sa so wa de so ro domanata taha kho pi abode de tadika tanpayo pi yin atinkharika sait de naw sait ko twa yin domanata taha kho tadika tanpayo atinkharika sait de da so yin jama ro da le jama mai shi ro ain sa be ดอกาวเซนเตดอดมุเซนน่ะบาบาลุซอปาลิสะลุงเยดะเซจินเนดาจังตะลุงโหยินเยดอดมุเซนน่ะบากาวเซนเตปิยดอมนัตตะดีเจปุญลีบอมาดีโลหน่วยเมยดะลุงซียีเมนซอดีบอมาปะริกะตันอะซอยินญะมาลุยีเยบะลุยีเมดอมนัตตะตะหะโกปะริกะตันเปยุอะติงคาริกะเซ อธิเบยပြောရေဓမ္မနတသဟဂုတ်ဆိုအတူတကွာဖြစ်တော့ဓမ္မနတဆိုတော့စိတ်မချမ်းသာတော့ခံစားမှုနည်းအတူတကွာဖြစ်၍ဖြစ်၍ပေါ့နှစ်ခုသုံးမှာဆိုဖြစ်၍ပရိကတံပယုခက်ထန်ကြံတမ်းမှုနည်းရှင်ပီတံပယုဆိုတာရှင်းတာခက်ထန်ကြံတမ်းမှုနည်းရှင်ပီအာသင်္ခာရိကတိုက်တွန်းလို့ဆိုမှုမပါပဲဖြစ်တော်စေထထထတန်တန်ဖြစ်တော်စေ Now take the cool lay ye, the bones and ye may. Dominata tago, briga, tambio, ting, harigao, ye, tuas up, yo, ye. Dominata, tahako, tu ye may. Padiga, tambe, tu go ye may. Say, deva, a david, ye, dominata, tahago, soro, say, machan, dado, kazamu, ne, a do the guapchi, tahago, so ye, a do the guapchi. Dambayo so yin shin pi so padika dambayo kata jandam mu ni shin pi ta tinkhari ka tai tu no so mu ni takwa phit do se ya twa bi hou bi no pi yin mo mu sai tamih hou ba ko phyan me mo ha mu sai so a she byo yi moha mula shi do mo ye adibe ga twi wi de twi wi de so a mhan ma ti u a mhan ko ma ti u ba wo do ti la a ma wo do ti moha ye taba wa a mhan ja yin twi ni de pi yin a mhan ma ti ye ja wi ni de da ja twi wi de twi wi de a ri twi wi de sait the ma ma ti de a twe ja ngi mo ta kha le ba sa a ha นาผิดนี่เราไม่ใช่ล่ะคราวนี้ไม่ตีတော့ခေါင်းကုန်းနေခါလေးခေါင်းရင်ရောင်းရဲ့ခါတပြင်းနေချအဲ့ဒါမောဟမှုစိတ်ရဲ့တဘာဝတွေဒါကြောင့်မောဟမူလရှိသောစိတ်တွေ့ဝေမှုအရင်ခံရှိသောစိတ်အဲ့ဒီတွေ့ဝေမှုအရင်ခံရှိသောမောဟမှုစိတ်တွေ
तू जाए न पावे शिरामा पावे रनाले जीरो उबेखा तहागो उबेखा तहागो सुरे ड्रेचा अति अति खंजामुने तहागो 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 शिन्वे स्वस्कलों मलाने तहागो तंपेयो शिंपी हो भी नो वही बेयो मैं शिंपे तातिंखारी का टाइटनो सोमुने टेकुआ चितोस आतिंखारी का टाइटनो सोमु मतावे चितोस तहागो चियो तहागो तहागो से तो भी तहागो ने पाव में सुनो पी यू बोल सके से तहागो से तंपयो से चिंदो से वेबयो से तादिंकारी का से तकुआ चिंदो ताले जी तकुआ चिंदे อะติงคาริกะเสตไตตุโนโซมะปาเวผิดก็ไอ้ควอลิตี้เสตตะคู่จิงโหเปียวတော့ตะฮะกุเสตตัมเปยุเสวัยเปยุเสอะติงคาริกะเสตตะติงคาริกะเสตเดี๋ยวโดมเลยดาใบแม้ควอลิตี้ตรงกูเปาไล่ได้อาคาจ้ะรอตะฮะกุเสตลุไม่ยอมตะฮะกุตัมเปยุ อติงคาริกะตองกุบามาเสกกูนำมาละแท้มั้ยสรอะนี่มาเสกจามาผิดต้อหลุแท้มั้ยเออตู้เยเสกมาตะหะกุโซยอดุตะกวาผิดอยู่ตันเปยุชินปีอติงคาริกะเสกไตตุโนโซมะปาเวผิดต้อเสกเอลุผิดมั้ยลิถ้าซะตะหะกุตะหะกุเสก ตหะโกเสตันตุวาทีเวตันเปยุเสชินโนเสตันเปยุเสชินโนเสไอตันเปยุสาชินาสิกบาทาเรเรจังสิกเนตรวยเรจังชินโดเสตุวิติตนะอทุปิวาอะกุสิกมะบาเวตันเปยุชินโนชินปีชินปีตันเปยุ เวเบยุเมชินเวเวเบยุเสกเมชินบอเสตุจ้ะรอท้อแท้ดาตบอปอกไปล่ะจมารุโหเลธรรมเมษิโรโกจิ้นสาปาลีอ่ะตึกใสนาอูใสเนี่ยแท้มาอะกุดาบาเวเปียวๆอะยินเนี่ยไม่ตู่ได้โกกระแสกะลีตรีทามิล่ะบาเปียวมาไม่ได้อะยินน้องอ่ะดีสะกะลงนี่โกนึกอ่ะถั่วลุอะกุสุดาลีเมียนไล่ดาเนี่ยอะลงลีเมียนไล่ดาเนี่ยฮะล่ะ ตันลีเมียนไล่ดาเนี่ยอะล่ะอาลีเมียนไล่ดาเนี่ยตุนย่าตั้วเปียตรุไม่ติดคุณจม้าเลยสุดไดไนไดไนไดไดไดสุดีบะแซกเลยอ่ะอะยินเนี่ยไม่ดูหมอกล่ะเอออะล่ะวันตาเสียพะย้าเนี่ยนึกตัวอ่ะถั่วลาตัวอดิเวเนียสัวปาตัวสะกะลงนี่โกนึกปอมาติ่นง้วยย่ะอะเมมวยถ้าได้บะแซกเลยดิตันโบชื่อบีล่ะไม่ชื่อล่ะชื่อไอ้ตันโบชื่อได้บะแซกเลยดิอเมเจซูเสร็จลงย่ะบีบ่ตะบ้อบ่บีเนาะดาสุตรีถ้าเหมี่ยวเป้บีอ่ม้าบี ตหะโกเสชินโนเสไสกะเลปายต้อดาลุไลดอฮล่ะตันเปยุเสชินโนเสเวเปยุเสชินโนเสอะติงคาริกะเสไตโตโนโซมุอาเวชิโตเสฮล่ะตะติงคาริกะเสไตโตโนโซมุอาเวชิโตเสอะ อ่ะตะอัญญังก้าวน่ะเฉ็ดชิ้นยาบิตริฐาสိတ်มาป่าတော့เนาะตะหะกุตะนุวาทีเวโหบิตันเปยุชินปีเวเปยุมะชินเวเอต่อเลยชินปีဆိုရင်မရှင်เบ้ပဲပြောမရှင်ปีဆိုตွားပြီမရှင်เบ้တော့တယ်ဟုတ်ကဲ့เนาะอะติงคาริกะเสไตโตโนโซ ตัวสิกก็อริจามาลาดอไดโตโนโซมุมะปาเบผิดตอเสตะติงคาริกะเสไตโต
Also, Aizari Yin, a pity by the Shazi Amlu, ye debi bono. Pali lay ye, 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 so long lady ye, ye be done it, ye, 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 Obi, be ye, Ubika, the Hago Boma, the Boma, Jaro, we see Tan Lodri, we see Tan Lodri, ye. Now the good to the hour, ye, Odisa Tan Lodri, ye. Odisa Tan Lodri, Tuma, Alem about, Talem about, do ye quality, do ye a ye a chindi, na chepeshi, na kuwe bar. That's why you do, mom who say, Napao, ye do you be avasu, Ubika the Hago, we see Kaisa Tambeo say deba, Ubika the Hago, Ubisa Tambeo say deba, mom who say, and I let a debe ye, Ubika the Hago, say a di, Kazamu me, a do the gua, cheese, the Hago, baby, you're out. B, we see Gaysa, Tambio Sura, Tambio Sashina. We see Gaysa Sura, do lo, than the Api Mune, than when the Api Mune, Shindo, Sable. All this Sajaro, say to we, Bianu Mune, Shindo, Say, say a dinding, Kanza Mune, a do the gua, pi, you eat, Palibio. Canali, yeah, hello. Do lo, than the Api Mune, Shin. Shin do say. Jama Bamalu Biobi. Ala say a dede Kanzamuni adu regua pi yue. Say do we bianu muni shin do say. Jama me say do let Laro me no the return of Bamalu. Jama se bio me pali we bio no todo we bio se chemo. No? Diniyama, say a dindi, Kanzamu ni, adu de gua, pi, yue. Ubika, the ma, than the ya, pi, mu, ni, shin, do, say. We see Gaysa, than the yo, say. We see Gaysa, than the yo, say, so, yo, ma, than the ya, pi, mu, ni, shin, do, say. That's a, bien, mu, shin, do, say, so, amen. No, a dindi, Kanzamu ni, adu de gua, pi, yue. Yanli Muni, Shindo say, Obisa, and they all say. Jama, Bali Biobi, Mamma Shiruba Malu Bio, Ubika, the Hago, say, we see Gaysa, and they all say, Yoma, and they are Muni, Shindo say, Ubika, the Hago. Odisa Tambio Shindo say, Yanli Muni Shindo say, Yadavi no. And I say, Momu say, Napa, Bidavi, now the good Pippa. Now the good Dame, Maha Gudu say, Maha Gudu say, Sura, Miado Gudu say, so, Dali, let anything on me. A ching out of Nedavi. Gudu say, Bow, a Jimbalami. Nessa deba, a jay. Gudu say a jin as a con, a jet don't say coma, a jin as a dip of your jasu, a jin as a digo, Jamaru, he do at the jasu, Mammy de la, Barile, Maha Gudu say Gudu say a The girl, Maha Gudu, so the girl, and Bioin, Kama Gudu, Mogula, Kama Gudu, Gashi, Ruba Gudu, Gagna, Aruba Gudu, Ali, Loko Dara, Gudu, a jing, Ali, Arima, Kanao, Jin, a means only the Loko Dara, Gudu, a ye drab your leave, Avishi, a jing over Dredano, Aruba Gudu, Ali, Lee, Ruba Gudu, Ali, Nga, Ma, Kama Gudu, Shi, Soro, Alo Gudu, read him, Ma. Kama Gudu di Mamya Kama Gudu di a ye a dread option Mamyaula.
Kaja, Kama Gudu, the ship in it, I say, Miarago, Le, Palilu, Maha Sura, I say, a dread, Miayan, and Maha Tony. Gija, Nimia Yenle, Maha Tony Niyama, the Kama Gudu Sura, Ruba Gudu, Tejija, Nimia Mushi, Sheila. Kama Gudu Sura, Ruba Gudu, the Sinanelli. Kama Gudu Sura, Aruba, the Sinanelli.Kama Gudu Sa Logo de Radele Buro Nenelli. Do you quality of your Kama Gudu de Sai, Ruba Bunin. Ruba de Sai, Aruba Gudua, Bunine. Aruba Gudu de Sa Logo de Ragudua. Yonin any Ama Maha Sores Galondi. Chi Jere. Sorry, Saloma. Chi Jere. Nin yette so yen le Maha. Mia biare.A ye address she in le, Maha Soreniama, Hari Kama Gudu di, Ruba Aruba, Logodra, Gudu Dote, Gija, Nimielu, Nimiela, Nimiela, Nimiabu, Kama Gudu di, Ruba Aruba, Logodra Dote, Gija, Nimiamu, Machu, Bodo, a ye address in Nero, Kajang, Kama Gudu go, Maha Gudu Lule, Kolu Miaula, Mahalo Koya, Tindi,Ruba Aruba, Logodra, Gudu do te, Nya Piado, a ye dressilo maha. Tony Duzwa, we bede gin, le, Gudala, we bego gin, I Gudala, we bega shit, Maha, we bega shit, Ruba, we bega na, Aruba, we bega le, Logodra, we bega le, so, any Maha, we bede, Ruba Aruba, Logodra do te, Nyado, a ye dressilo, to le maha.We bell, look for. Good do yet, Joe. I go the law, we bell, a ship belly, damn do I hate she did, Dreja, Mahana Mimia. Shimino. Now the car, Korea, G, Le, Korea, Rima, I hate Korea, Ga, Tomba, Ruba, Maha, Korea, Ga, Shiba, Ruba, Korea, Nga, Aruba, Korea, Leso, Erima, Bari, Maha, Korea, Swale, Babele, Nyado, Ye, Dada, Maha, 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 Bai.Nya piado, a ye dressido, gudo. Nya piado, a ye dressido, gudo e echo maha, we bet. Nya piado, a ye dressido, gudo, carry a la, tiniama, a chow, echo, nabaga, lute, carria, paya, ye hand, aruna, chido, carria, so we maha, gudo.Maha Vibe, Maha Kariya Rudi, a ye a dread bureau in by you, shipai. Every shipao, bureau a kajai. Love a moose say, bones and it, do do it. And I leave, Tajan, Jamaro, so you did it, Kama. Love a moose say, shipa, be done it. Jamaro, a daughter moon, Matuave, Maha Gudu, Maha Vibe, Maha Kariya, bones and do it. Dominanta, love a mooma, Dominanta lay.Hala ma ubeka le shi de lo maha gudu maha vibe maha kariya ma le to le u le be tomana da phyu lo le dwe yin tomana da da ha go sait chan da do khan sa mu ne du du ga phyi yue ubeka so yin sait a tit tin khan sa mu ne du du ga phyi lobha mu dong ga a phyu lo na lon paw ma dait tan di ma ja yin nya tan naw na lon paw ma dait wi di ma ga nya we hala nya wi pi yin di ma le nya tanNya wait, that tell you. Be love a moo a dime. Ata, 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 so you may. How lash it? That's a betama the low of Buzo G. Dominata, the hago, Nyana, Tampeo, Akimarika, say the bar. Dominata, the hago, say Chanda, the Kansa movie.He will be Nyana Tambeo, Nyani Shimpi, Adinkarika, Taituno, so Mapabe, Chito, say. That's why Dominata, the Hago, say Chanado, Nyana Tambeo.Tadin Karika. Jolai Dome. Ubika Dahago. Say, Nina Namu.
ญาณเวปยุ ญาณิเมชิเภ อติงคาริกา ไตรกุณโลโสมุนะภาเวติโยเส อติงคาริกา အဲ့ဒီမှာမဟာကုသိုလ်စာများသောကုသိုလ်ဆိုဒီမှာကောင်းတဲ့သဘောအပြစ်ကင်းတဲ့သဘောကောင်းတဲ့အကျိုးပေးတဲ့အတွက်မဟာကုသိုလ်စာအခုကျမတို့ပြုနေတယ်ဟဲ့လားမကောင်းမှုတွေရှောင်နာမှန်သမျှလဲမဟာကုသိုလ်ကောင်းတဲ့ဒါနသီလဘာဝနာတွေပြုနေတာလဲမဟာကုသိုလ်ဒါကြောင့်စာသင်နေရတဲ့ကုသိုလ်ဒီလဲမဟာကုသိုလ်အလှူဒါနပြုရင်ရတဲ့ကုသိုလ်လဲမဟာကုသိုလ်အမြတ်အမြဝေရင်ရတဲ့ကုသိုလ်လဲမဟာကုသိ
mai sui ro kuna byo de hla lu ji tu ma sia da ma ri yo de pyu yin le we ya wa sa lou nei yin le ti la ri sao di nei le sa di phi tama ro lou nei da mya di maha kudo we patan pu so le pa yait pu so le maha kudo we a ri maha kudo ye a jo sait ko maha wi ba sait phaya yahan na ri pyu de dana phaya yahan na ri yo a lu pyu la phaya a lu ma be ro ma be ro भैया मैं बेरो कौन तेरी थाला ला भैया ओ मैं बेरुला तू ये तेरे ने बेरा शीरा वेली मैं सो भैया ओ तीला रे मैं साउंडी थावला साउंडी थाला वे मैं सो भैया ओ तू रे भी यहाँ ले ये वो या वो सा तेरे ने बारे शोरा रे ओ अन्य जेरे दो डाओ तभी मैं भैया रो प्यूरे भैया यहाँ ना रे प्यूरे धाना दीला भावना भैया रो ले मैं डाबुआ रावे तैयार हो रावे तभी मैं ऐसा जाए महाकरिया ถ้าส่วนอารมณ์ที่ปองแสงกวยตัวไปแม้สิทธิ์เนี่ยอัตตุตุเวดีนี่เราเนี่ยเนี่ยแม้เออไอ้สาดีไอ้สาดีอกุโตสิทธิ์สนบาลงยีเก็บบาหอบพี่เนาะอกุโตสิทธิ์สนบาลงยีเก็บแม้กามะตอบนะ 26 ลงญางลောက်อ๋อยีเก็บบายามล่ะยีจิไล่แม้เนาะหอบพี่นอกตะบัดลายีมะนะบัดจันดีล่ะเดี๋ยว สอรี่อ๋อนะไม่แน่พันจันน่ะเสร็จจ้ะสุโอเคทีนี้ตินนั้นตึ้งมาเมทีนี้สาติญญ์เนเน่หล่นตัวล่ะชื่อมาเปล่าเสียรีมีฮาตัวเนาะอะแล้วทีนี้สาติญญ์ซ้อนอกจัดตัวได้ด้วยอะหญ่ไม่วีรอเนาะยูยูเว่นึกเสร็จเมมิงลาบาวเนี่ยอิสงจาบาสิโกเสิกเนี่ยพยาจำมาฉันทาจาบาสิ แต่สิจะมาสวาพิตรอกองเตียเมียซาเดตะบูปวาตูอาทุจิจันไนจา